ဆိုဝါဆုံးသောအညစ်အကြေးကိုပြောင်းဆင်းအောင်စီကျော်ပြစ်နိုင်တဲ့စွမ်းတတ္တိရှိတယ်ဆိုတဲ့အဓိပ္ပာယ်ပေါ့နော်ဒါကြောင့်တရားဓမ္မတို့ဦးဇင်းတို့ရဲ့တန်တမှာအဆိုဝါဆုံးယောဂနဲ့အဆိုဝါဆုံးသောအညစ်အကြေးတွေကိုပျောက်ကင်းအောင်ကုသပေးနိုင်တဲ့ဆေးဝါးပြောင်းဆင်းအောင်စီကျော်ပေးနိုင်တဲ့ရှည်အဲ့ဒါကဘာလဲဆိုတော့သတိပဋ္ဌာန်တရားကိုရည်ရွယ်ပြီးတော့ပြောတာပါနော်မိမိရဲ့ခန္ဓာရဲ့သဘာဝတရားတွေကိုအမှန်တိုင်းသိအောင်မြင်အောင်ကြိုးစားအထောက်တဲ့သတိပဋ္ဌာန်ဒေသနာတော်လားနီလန်းများကိုဦးဇင်းတို့အကောင်းဆုံးဆေးအကောင်းဆုံးရည်လို့ရည်ညွှန်းပြီးတော့ပြောတာပါဒါကြောင့်ပေသပေါင်းတော်တို့ဒီကနေ့ညမဟာသတိပဋ္ဌာန်သုတ်တံကိုအခြေခံပြီးတော့အကောင်းဆုံးဆေးအကောင်းဆုံးရည်တဲ့နာယူချင်းညိုကြရအောင်နော်ဒီတရားဒေသနာတော်ကိုမဟောကြားသေးခင်မနာကြသေးခင်မှာတရားတော်အလုံးကိုဟောကြားတော်မူခဲ့တဲ့ဘုရားရှင်ကိုတော်မြတ်ရဲ့အင်မတန်အေးချမ်းကြည်လင်တော်မူတဲ့မဟာကရုဏာကိုသိစရာတရားလုံးစုံကိုသိတော်မူမြင်တော်မူတဲ့သဗ္ဗညုတဉာဏ်ဒီဟုသောပညာကိုဒုမဟာကရုဏာကိုပညာကိုနှစ်ပါးစုံတို့ဖြင့်ပြည့်စုံတော်မူတဲ့ဘုရားရှင်ကိုတော်မြတ်ကိုယုတ်တိမြတ်တို့ရှိခိုးပူဇော်ကြအောင်စုအလုံးလက်ဥချီမှုပြီးတော့အာယုံပြုကြရအောင်ကရုဏာတိတလဟရယံပညာပေဇောတဝိဟတမောဟဓမ္မသာနရမရလောကကရဝနေတုကတံဂတိဝိမုဒ္ဒံကရုဏာတိတလဟရယံမဟာကရုဏာတော်ဖြင့်ဤမြသောစိတ်နှလုံးလည်းရှိတော်မူပါ၏ထသောပညာပေဇောတဝိဟတမောဟဓမ္မအရဟတမေတိဟုသောအယံဝလင်းဖြင့်ဝိဇ္ဇာတိဟုသောမိုက်မောင်ကိုဖေခွာတော်မူပြီးထသောသာနရမရလောကကရုံလူနတ်မြမတတဝါနန္ဒတို့ဤကြောက်တီတန်တို့အလေးကရုပြုရာတဆူရီသောဆရာသခင်လည်းဖြစ်တော်မူပါပြီးထသောဂတိဝိမုဒ္ဒံဒေဝမနုဿာနေရယနှင့်ပေတတရိစ္ဆာလာယရှိငါတန်သောဂတိတို့မာလီထိုသဖြင့်ကင်းလွတ်တော်မူပြီးထသောသူကတံတတဝါတို့ဟာအကျိုးများကြောင့်ဟုတ်မှန်သောစကားကောင်းကိုသာမြတ်ဆိုတော်မူပါပြီးထသောဗုဒ္ဓံသစ္စာလေးရတရားမြတ်ကိုလက်ပေါ်တင်နာပရမများကဲ့သို့ပြတ်သားထင်းထင်းသိမြင်ပေတတ်ဘုရားရှင်ကိုယ်တော်မြတ်ကြီးကိုမေယံတရားဟောပုဂ္ဂိုလ်တရားနာပုဂ္ဂိုလ်ခေါ်ဆိုပညာပရမတ်မမူယုံနာနှဖျားဖြစ်ကြပါသောဘုရားတပည့်တော်တို့သည်ဝေနေဝနာမှာကာယဝစီမနောချီ၍သုံးလီဒွါရပနာမဖြင့်ဒုက္ခယောကျိုးလက်ဆုံမောဃရှိခိုးဥညွတ်ပါဤမြတ်စွာဘုရားအကောင်းဆုံးဆေးအကောင်းဆုံးရည်တဲ့အကောင်းဆုံးဆေးဆိုတော့ဆိုဝါသုံးသောယောဂကိုပျောက်ကင်းရာတတ္တရာရစေတယ်ပေါ့အကောင်းဆုံးရည်ဆိုတာကတော့ဆိုဝါဆုံးသောအညစ်အကြေးတွေကိုပြောင်းရှင်းအောင်တန့်ရှင်းအောင်စေကျော်ပြစ်နိုင်တဲ့စွမ်းတတ္တိရှိတယ်ပေါ့အဲ့တော့ဦးဇင်းတို့ဒီနေရာမှာသတိပဋ္ဌာန်ဒေသနာတော်မှာလာရှိတဲ့သတိပဋ္ဌာန်တရားတော်နဲ့အညီကြိုးစားအထောက်နေကြတဲ့ပုဂ္ဂိုလ်တွေအတွက်ဒီနေရာဖြင့်အဆိုဝါဆုံးသောယောဂကိုပျောက်ကင်းရာချမ်းသာရာရဖို့အဆိုဝါဆုံးသောအညစ်အကြေးတွေတန့်ရှင်းအောင်ပြောင်းရှင်းအောင်စီကျော်ပြစ်ဖို့အတွက်ကြိုးစားအထောက်ချင်ကြတဲ့ပုဂ္ဂိုလ်တို့အတွက်သတိပဋ္ဌာန်ဒေသနာတော်မှာလာရှိတဲ့နိလန်းများနဲ့အညီကြိုးစားအထောက်ကြတဲ့နေရာမှာအထောက်အကူပြုစေဖို့ဆိုပြီးတော့ဒါရည်ရွယ်ပြီးတော့ဦးဇင်းတို့ဟောတာပါအကောင်းဆုံးဆေးဆိုတော့အဆိုဝါဆုံးသောယောဂကိုပျောက်ကင်းရာရစေတယ်ပေါ့ဦးဇင်းတို့ဒီနေရာမှာယောဂဆိုတဲ့နေရာမှာဒီခန္ဓာကိုယ်ကြီးမှာအကျဉ်းများဖြင့်ယောဂ2မျိုးရှိတယ်တဲ့ယောဂတွေကတော့နာမည်တက်မယ်ဆိုလို့ရှိရင်အများကြီးရှိတာပေါ့ဒါပေမဲ့လို့တူရာရှုလိုက်မယ်ဆိုရင်တော့ရုပ်ပိုင်းဆိုင်ရာယောဂနဲ့စိတ်ပိုင်းဆိုင်ရာယောဂလို့ယောဂ2မျိုးရှိမယ်ပေါ့နော်ရုပ်ပိုင်းဆိုင်ရာယောဂတွေကလည်းပဲအသေးစိတ်ပြောမယ်ဆိုရင်တော့ဆုံးနိုင်ပွဲရမရှိဘူးနော်စိတ်ပိုင်းဆိုင်ရာယောဂတွေကလည်းပဲပြောမယ်ဆိုရင်အများကြီးပါပဲဒါပေမဲ့တူရာစုလိုက်မယ်ဆိုရင်တော့ရုပ်ပိုင်းဆိုင်ရာယောဂရဲ့စိတ်ပိုင်းဆိုင်ရာယောဂရဲ့လို့ယောဂ2မျိုးရှိတယ်
အဲ့ဒီယောဂနှမျိုးမှာဘယ်ယောဂကပို့ပြီးတော့ဆိုးတယ်လဲဆိုရင်စိတ်ပိုင်းဆိုင်ရာယောဂကပို့ပြီးတော့ဆိုးတယ်။ဘာဖြစ်လို့လဲဆိုတော့ရုပ်ပိုင်းဆိုင်ရာယောဂကနှိမ့်ဆက်လို့ဆင်းရဲတာတဲ့စိတ်ပိုင်းဆိုင်ရာယောဂကနှိမ့်ဆက်လို့ဆင်းရဲတာကပို့ပြီးတော့ကြီးကျယ်လို့ပဲ။နောက်ပြီးတော့ရုပ်ပိုင်းဆိုင်ရာယောဂပျောက်လို့ချမ်းသာတာတဲ့စိတ်ပိုင်းဆိုင်ရာယောဂပျောက်လို့ချမ်းသာတာကပို့ပြီးတော့ကြီးကျယ်တယ်။ဒါကြောင့်ရုပ်ပိုင်းဆိုင်ရာယောဂတဲ့စိတ်ပိုင်းဆိုင်ရာယောဂကိုပို့ပြီးတော့ဂရုစိုက်ကြဖို့အလေးထားကြဖို့မလိုဘူးလားလိုတယ်။ဒါကြောင့်ဦးဇင်းတို့ရှင်းပညာရှင်တွေကပါရှိထားလဲဆိုတော့ကာယေရောဂံတိတိခာယစိတ်တေရောဂံစိကိစ္စတုဒုက္ခိတောကာယရောဂေပိစိတ်တေနိရာမေတတိဂါထာလေးတစ်ပုဒ်ရေးထားတာရှိကာယေခန္ဓာကိုယ်၌ဖြစ်ပေါ်၍နေသောရောဂံယောဂကိုတိတိခာယတင်းကြီးခံ၍ခန္ဓာကိုယ်မှာဖြစ်နေတဲ့ရုပ်ပိုင်းဆိုင်ရာယောဂကိုတီးခံ၍စိတ်တေရောဂံစိကိစ္စတုစိတ်မှာဖြစ်နေတဲ့ယောဂကိုပျောက်ကင်းအောင်ကုစားရမယ်တဲ့စိတ်မှာဖြစ်တဲ့ယောဂကိုတော့တင်းကြီးခံနေရမယ်လို့မဆိုနော်စိတ်မှာဖြစ်တဲ့ယောဂကိုတော့ပျောက်ကင်းအောင်ကုစားရမယ်ရုပ်ပိုင်းဆိုင်ရာဖြစ်တဲ့ဒီခန္ဓာမှာဖြစ်နေတဲ့ယောဂတွေကိုတော့တီးခံနိုင်အောင်ကြိုးစားရမယ်ဒီနေရာမှာဦးဇင်းတို့ရုပ်ယောဂတွေဖြစ်လာတဲ့ရုပ်ပိုင်းဆိုင်ရာခန္ဓာမှာဖြစ်လာတဲ့ယောဂတွေကိုဆေးဝါးမကုသရဘူးလို့ဆိုလိုတာမဟုတ်ဘူးနော်ဆေးဝါးလည်းကုသရမယ်ဒါပေမဲ့လို့ဘလို့ပင်ဆေးဝါးတွေနဲ့ကုသရုပ်ပိုင်းဆိုင်ရာယောဂဆိုတာတကယ်တမ်းကတော့အမြင့်ပြတ်ပျောက်ကင်းအောင်ကုသဖို့ဆိုတာမဖြစ်နိုင်ဘူးဘာဖြစ်လို့လဲဆိုတော့ဦးဇင်းတို့ရုပ်ဆိုတာကိုကဒါယောဂပဲအဲ့တော့ဒကာသမားတို့ဦးဇင်းတို့တွေနော်ဆေးရုံဆေးကန်းသွားရမှဆေးစားရမှဆေးထိုးရမှငါခန္ဓာကိုယ်မှာယောဂကတ်နေတယ်လို့ထင်ရင်တော့အဲ့ဒီအထင်အဲ့ဒီအမြင်ကပြည့်စုံတဲ့အတွေးအမြင်မဟုတ်ဘူးတကယ်တမ်းကတော့ဒီခန္ဓာကိုယ်မှာယောဂသဘောဟာကြီးတာနဲ့သေးတာပဲကွာတယ်အမြဲတမ်းရှိနေတယ်ဟုတ်လားယောဂသဘောအမြဲတမ်းရှိတယ်ဒါကြောင့်ရုပ်ပိုင်းဆိုင်ရာယောဂဆိုတာရုပ်ရှိနေသည်မြတ်နော်အမြင့်ပြတ်ပျောက်ကင်းအောင်ကုသဖို့ဆိုတာဘယ်လိုမှမဖြစ်နိုင်ဘူးဒါကြောင့်ရုပ်ပိုင်းဆိုင်ရာယောဂမခံမရနိုင်ဖြစ်လာတာကိုတော့တတ်တာအောင်လုပ်လို့ရတယ်ပေါ့မရဘူးမဆိုလို့ပါဘူးသို့တော်လည်းပဲတရားဓမ္မတို့ဦးဇင်းတို့ဒီယောဂနဲ့ပတ်သက်ပြီးတော့ဆေးဝါးတစ်ခုတည်းကိုကြီးအားကိုးလို့ကတော့ပြည့်စုံမယ်လို့ဦးဇင်းမထင်ဘူးနော်မဖြစ်မနေသိခံနိုင်ခြင်းဆိုတဲ့အစွမ်းတတ္တိကိုလည်းမြင့်တင်ဖို့လိုမယ်လို့ထင်တယ်နော်ဘယ်တော့ပဲဆေးဝါးတွေခင်မီတိုးတက်ပါတယ်ပဲပြောဒီဆေးဝါးတွေစားရင်သုံးရင်တောက်ရင်နဲ့ပဲမပြေလေတဲ့သဘောအနေရခက်တဲ့သဘောမသက်သာတဲ့သဘောနော်ဒေါသဖြစ်ပွေရာဒုက္ခဝေဒနာတွေကတော့ဒကာဓမ္မတို့ဦးဇင်းတို့ရဲ့ခန္ဓာမှာရှိမနေဘူးလားရှိနေတယ်ဒါကြောင့်ရုပ်ပိုင်းဆိုင်ရာယောဂကိုတီးခံ၍တဲ့တီးခံ၍ဆိုတာဆေးမကုသရဘူးလို့ဆိုလိုတာမဟုတ်ဘူးဆေးလည်းကုသရမယ်ပြီးတော့မလုပ်ရမလို့တီးခံရမယ်တီးမခံရင်ကတော့သူကပြေလေမှာမဟုတ်ဒါကြောင့်ရုပ်ပိုင်းဆိုင်ရာဖြစ်လာတဲ့ယောဂကိုတီးခံပြီးတော့စိတ်ပိုင်းဆိုင်ရာဖြစ်လာတဲ့ယောဂကိုကြားတော့ပျောက်ကင်းအောင်ကုသရမယ်တဲ့ဘာဖြစ်လို့လဲဆိုတော့စိတ်ပိုင်းဆိုင်ရာယောဂပျောက်ကင်းသွားလို့ဖြစ်ရတဲ့ချမ်းသာဟာရုပ်ပိုင်းဆိုင်ရာယောဂပျောက်ကင်းလို့ဖြစ်ရတဲ့ချမ်းသာတဲ့အများကြီးတာတယ်တနည်းအားဖြင့်ရုပ်ယောဂဆိုတာအမြင့်ပြတ်ကုသဖို့သူကရုပ်ရှိနေတယ်မြမဖြစ်နိုင်ဘူးစိတ်ယောဂဆိုတာကတကယ်အမြင့်ပြတ်အောင်ဒကာမတို့ဦးဇင်းတို့တကယ်ကြိုးစားမယ်ဆိုလို့ရှိရင်တဲ့ပြောရရင်ယဟန္တာဖြစ်လို့ရှိရင်စိတ်ယောဂပျောက်တာပဲယဟန္တာမဖြစ်သေးသမျှစိတ်ပိုင်းဆိုင်ရာယောဂရှိတယ်ဒီနေရာမှာဦးဇင်းတို့စိတ်ပိုင်းဆိုင်ရာယောဂဆိုတာကစိတ္တစိတ်ယုံရောက်သွားတဲ့အဆင့်ကိုရည်ရွယ်ပြောတာမဟုတ်အဲ့ဒါကတော့တော်တော်ကိုဖောက်ပြန်ဖြစ်သွားတဲ့သဘောမျိုးပေါ့အဲ့တော့ဒီနေရာမှာစိတ်ပိုင်းဆိုင်ရာယောဂဆိုတာကဒကာဓမ္မတို့ဦးဇင်းတို့ရဲ့တန်တာမှာရှိနေတဲ့အလိုဆန္ဒတွေမကျေနပ်မှုတွေမိုက်မဲမှုတွေရှင်ပြိုင်မှုတွေမနာလိုမှုတွေဝန်တိုမှုတွေဟုတ်လားလှည့်စားမှုတွေကောက်ကျစ်မှုတွေဒီသဘောတွေကိုဒါစိတ်ပိုင်းဆိုင်ရာယောဂလို့ပြောတာဟုတ်လားအဲ့ဒီစိတ်ပိုင်းဆိုင်ရာယောဂကိုကြားတော့ဖြစ်ပေါ်နေတာကိုသိတဲ့အခါမှာသူ့ကိုလစ်လျူရှုထားလို့တင်းကြီးခံနေလို့မရဘူးတဲ့သူ့ကိုကြားတော့ပျောက်ကင်းအောင်ကြိုးစားရမယ်ကုသဖို့ကြိုးစားရမယ်သူကပျောက်ကင်းအောင်ကုသဖို့ဖြစ်နိုင်တယ်တနေ့မဖြစ်နိုင်ဘူးလားဖြစ်နိုင်တယ်ရုပ်ပိုင်းဆိုင်ရာယောဂကတော့ရုပ်ရှိနေသည်ပျောက်ကင်းတယ်ဆိုတာမရှိဘူးဒါကြောင့်တွေးကြည့်လေနဲ့နဲလေပါပဲဒီစကားလေးကနော်ရုပ်ပိုင်းဆိုင်ရာယောဂကိုသိခံပြီးတော့စိတ်ပိုင်းဆိုင်ရာယောဂကိုပျောက်ကင်းအောင်ကုသရမယ်ပြီးတော့ဗာဆက်ပြောလေဆိုတော့
ဒုက္ခိတောကာယရောဂေပိစိတ်တေနိရာမယေတတိစိတ်ပိုင်းဆိုင်ရာမှာယောဂကင်းသွားပြီဆိုလို့ရှိရဲ့ရုပ်ပိုင်းဆိုင်ရာမှာယောဂတွေရှိနေတော့လည်းပဲအဲ့ဒီပုဂ္ဂိုလ်ချမ်းချမ်းသာသာနေလို့ဖြစ်တယ်တဲ့ဟောဒါလေးကတော်တော်ကိုအားရစရာကောင်းတယ်ဟုတ်လားစိတ်ပိုင်းဆိုင်ရာယောဂတကယ်လို့ပျောက်ကင်းအောင်ကုသနိုင်မယ်ဆိုရင်ရုပ်ပိုင်းဆိုင်ရာယောဂရှိရဲ့ကြီးနဲ့ဟုတ်လားရုပ်ပိုင်းဆိုင်ရာယောဂတန်းလန်းတဲ့ကိုပဲဒီပုဂ္ဂိုလ်ဟာချမ်းချမ်းသာသာနေလို့ဖြစ်တယ်တဲ့အဲ့တော့ဦးဇင်းတို့အရှင်းအမြင်ဆုံးပြောရတော့ယဟန္တာပုဂ္ဂိုလ်တွေစိတ်ပိုင်းဆိုင်ရာယောဂလုံးဝပျောက်ကင်းသွားတော့ရုပ်ပိုင်းဆိုင်ရာယောဂသူတို့ကိုဘလို့ပဲနှိမ့်ဆက်သူတို့ရဲ့စိတ်ထဲမှာဆင်းရဲတယ်ဆိုတာမရှိဘူးသူတို့ကအမြဲတမ်းချမ်းချမ်းသာသာနေနိုင်တယ်ပေါ့အဲ့တော့ဒကာဓမ္မတို့ဦးဇင်းတို့တွေကအဲ့ဒီအရှင်ကြီးကိုလောလောဆယ်မမျှော်မှန်းနိုင်အောင်တောင်မှစိတ်ပိုင်းဆိုင်ရာယောဂတက်တာရင်ကိုပဲရုပ်ပိုင်းဆိုင်ရာယောဂရှိနေတဲ့အခါမှာကိုယ်ကတက်တာအောင်နေလို့ရတယ်လို့ဒါလေးကိုနားလည်ဖို့လိုတယ်ဟုတ်လားဆိုကြပါစို့ဦးဇင်းတို့တယောက်နဲ့တယောက်နော်အသိဉာဏ်ချင်းမတူကြတော့တဘာဝတရားကြီးရဲ့ပုံမှာနားလည်မှုချင်းမတူကြတော့တချို့အခါရခက်တဲ့ဒုက္ခဝေဒနာယောဂဖြစ်တာချင်းတူတယ်ဒါပေမဲ့လို့ပြန်ပြီးတော့သူတို့ရဲ့စိတ်ထဲမှာတုံ့ပြန်မှုချင်းမတူဘူးတချို့သေးသေးလေးနဲ့တကယ်ကိုမခံရမှနဲ့မခံမရနိုင်ဖြစ်ပြီးတော့ဟဲ့ညင်းညူနေတဲ့လူတွေရှိတယ်အမြဲတမ်းဒေါသနဲ့ပေါက်ကွဲနေတာတွေရှိတယ်ဒီသေးသေးလေးကိုပဲသူမခံမရနိုင်ဖြစ်နေတာဟုတ်လားတချို့တကယ်ကိုကြီးကြီးကျယ်ကျယ်ယောဂဝေဒနာဆွဲကပ်တာတောင်မှသိခံပြီးတော့သူတို့ရဲ့စိတ်တဲ့အရှိအသွေးတွေကမြင့်မားတော့တဲ့ပြောရရင်သူတို့ရဲ့စိတ်ထဲမှာစိတ်ပိုင်းဆိုင်ရာယောဂါကတတ်တာတော့နေပါတော့တဲ့ပြောရရင်တော့ဒေါသနေတယ်လို့ဆိုရမှာနော်အဲ့ဒါကြောင့်မလို့သူတို့ဟာယောဂဝေဒနာတွေပြင်းပြင်းထန်ထန်ဖြစ်နေတော့လည်းပဲသူတို့တက်တောင့်တက်တာချမ်းချမ်းသာသာနေနိုင်တယ်ဟုတ်ရဲ့လားဒါကြောင့်ပိဋကပေါင်းသူတော်ကောင်းတို့စိတ်ပိုင်းဆိုင်ရာယောဂသာပျောက်ကင်းခဲ့မယ်ဆိုရင်ရုပ်ပိုင်းဆိုင်ရာယောဂရှိနေရင်လည်းကိုပဲဒီပုဂ္ဂိုလ်ဟာချမ်းချမ်းသာသာနေလို့ဖြစ်ပါတယ်တဲ့ဒါကြောင့်မို့လို့ရုပ်ပိုင်းဆိုင်ရာယောဂနဲ့စိတ်ပိုင်းဆိုင်ရာယောဂဘယ်ယောဂကအရေးကြီးလဲဗျာစိတ်ပိုင်းဆိုင်ရာယောဂကပို့ပြီးတော့အရေးကြီးတယ်ဒါကြောင့်စိတ်ပိုင်းဆိုင်ရာယောဂကိုပျောက်ကင်းအောင်တရားဓမ္မတို့ဦးဇင်းတို့တွေစူးစမ်းအားထုတ်ကြရမယ်ပေါ့အဲ့ဒီစိတ်ပိုင်းဆိုင်ရာယောဂကိုတကယ်တမ်းပျောက်ကင်းစေတဲ့စေဝါကောင်းကတော့သတိပဋ္ဌာန်တရားပဲသတိပဋ္ဌာန်ဒေသနာတော်မှာလာရှိတဲ့နိလမ်းများနဲ့အညီစူးစမ်းအားထုတ်မယ်ဆိုလို့ရှိရင်စိတ်ပိုင်းဆိုင်ရာယောဂတွေလုံးဝနောက်ဆုံးတစ်နေ့ပျောက်ကင်းသွားနိုင်တယ်မပျောက်ကင်းနိုင်သေးတောင်မှတတ္တရာကိုပထမဥစွာရမယ်ဟုတ်လားတတ်တာတယ်ဆိုရင်ကိုပဲဒါနေတာထိုင်တာရှိတယ်ဆိုတဲ့အတိတ်ပဲပြောလို့မရဘူးလားရတယ်ဒါကြောင့်ဘေးသက်ပေါင်းသူတော်ကောင်းတို့ယောဂဆိုတာလည်းအဲ့ဒီလိုသဘောတွေရှိတယ်ဆိုတာကိုဒါဦးဇင်းတို့ပထမကာထာလေးပြောပြနောက်ဦးဇင်းတို့အကောင်းဆုံးရည်တဲ့အကောင်းဆုံးရည်ဆိုတဲ့ဒီသတိပဋ္ဌာန်တရားဟာလည်းပဲအဆိုးဝါးဆုံးသောအညစ်အကြေးကိုပြောင်းစင်တန့်ရှင်းအောင်ဆေးကြောနိုင်တဲ့အစွမ်းတတ္တိရှိတယ်တော့ဒီနေရာမှာအဆိုးဝါးဆုံးသောအညစ်အကြေးဆိုတာနဲ့ပတ်သက်ပြီးတော့ဒကာဓမ္မတို့ဦးဇင်းတို့ရဲ့တန်တာမှာအညစ်အကြေးဆိုတာကလည်းပဲအကျဉ်းမြန်ဖြင့်ရုပ်ပိုင်းဆိုင်ရာအညစ်အကြေးစိတ်ပိုင်းဆိုင်ရာအညစ်အကြေးလို့နှမျိုးရှိတယ်။ဝေဒတို့စဉ်းစားတတ်တဲ့နားလည်တတ်တဲ့ဉာဏ်ရှိကြတဲ့ပုဂ္ဂိုလ်တွေကြီးပဲလို့ဦးဇင်းယုံကြည်ပါတယ်။ပြောတာတွေကိုအလုံးနားလည်ကြလိမ့်မယ်လို့လည်းပဲဦးဇင်းကယုံကြည်ထားတယ်ဟုတ်လား။အေးအဲ့တော့ရုပ်ပိုင်းဆိုင်ရာအညစ်အကြေးကိုလည်းပဲထပ်ပြီးတော့အသေးစိတ်ခွဲမယ်ဆိုတော့အမျိုးမျိုးထွက်လာမှာပေါ့။ဘာကဖြစ်တဲ့အညစ်အကြေးဘာကဖြစ်တဲ့အညစ်အကြေးဆိုပြီးတော့ဟုတ်လား။ဒါပေမဲ့အချင်းချုပ်လိုက်ရင်တော့ရုပ်ပိုင်းဆိုင်ရာအညစ်အကြေးရဲ့စိတ်ပိုင်းဆိုင်ရာအညစ်အကြေးရဲ့အဲ့ဒီမှာလည်းပဲဦးဇင်းတို့ရုပ်ပိုင်းဆိုင်ရာအညစ်အကြေးတဲ့စိတ်ပိုင်းဆိုင်ရာအညစ်အကြေးကပူပြီးတော့ကြောင်းမဲ့ဖွယ်ရာရှိတယ်တဲ့ပြောရရင်ရုပ်ပိုင်းဆိုင်ရာအညစ်အကြေးကြောင့်အကြည်တန်အယုတ်ဆိုးတာတဲ့စိတ်ပိုင်းဆိုင်ရာအညစ်အကြေးကြောင့်အကြည်တန်အယုတ်ဆိုးတာကပူပြီးတော့ကြည်ရခက်တယ်မြင်ရခက်တယ်ဟုတ်ရဲ့လားရုပ်ပိုင်းဆိုင်ရာဘလောက်ပဲအညစ်အကြေးတွေရှိစိတ်ပိုင်းဆိုင်ရာအညစ်အကြေးကင်းအောင်လုပ်နိုင်မယ်ဆိုရင်ဒီပုဂ္ဂိုလ်ကြည်ပြောရှုပြောရှိကိုရှိတယ်ဘုံဆိုတကယ်အညစ်အကြေးအစ်စ်ကိုသူကင်းအောင်လုပ်နိုင်လို့ပေါ့ဟုတ်လားအဲ့တော့ဦးဇင်းတို့ဒီနေရာမှာဒီအညစ်အကြေးဆိုတာနဲ့ပတ်သက်ပြီးတော့လည်းပဲပြောထားတဲ့ဂါထာလေးရှိတယ်တော်တော်မှတ်သားစရာကောင်းပါတယ်။ဘာပြောလဲဆိုတော့ကာယေမလံမုပေခာယစိတ်တေမလံစတောဝတုစိတ်တေဟိနေမလေတံတောပုတိကာယောပိပူဇိတောကာယေခန္ဓာကိုယ်၌ဖြစ်ပေါ်၍နေသောမလံအညစ်အကြေးကိုဥပေက္ခာယလစ်လျူရှု၍ရုပ်ပိုင်းဆိုင်ရာဒီခန္ဓာမှာဖြစ်နေတဲ့အညစ်အကြေးကိုလစ်လျူရှု၍တဲ့စိတ်တေမလံစဒောဝတုစိတ်ပိုင်းဆိုင်ရာမှာဖြစ်နေတဲ့အညစ်အကြေးတွေကိုကြတော့ဒောဝတုပြောင်းစင်အောင်ဆေးကြောဖို့ကြိုးစားရမယ်တဲ့ဟောလာပြန်ပြီနော်ရုပ်ပိုင်းဆိုင်ရာအညစ်အကြေးကိုမလုပ်ရမယ်
လစ်လျူရှုရမယ်ဒီနေရာမှာရုပ်ပိုင်းဆိုင်ရာအငြိအကျေးကိုလစ်လျူရှုရမယ်ဆိုတဲ့နေရာမှာလည်းပဲဘာမှတန်တန်ရှင်းရှင်းတတ်တတ်ရရမရှိအောင်မလုပ်ရဘူးလို့ဆိုလိုတာတော့မဟုတ်ဘူးဟုတ်လားမနဲ့လင်းလာရင်ဒါမျက်နှာသေးရမှာပေါ့ရေချိုးပေးရမှာပေါ့ဒီခန္ဓာကိုယ်ကြီးကိုဟုတ်လားသို့တော်လည်းပဲတကယ်စဉ်းစားကြည့်မယ်ဆိုရင်ရုပ်ပိုင်းဆိုင်ရာအငြိအကျေးဆိုတာကလည်းပဲပြောင်းစင်အောင်စီးကြောဖို့ဆိုတာဘယ်လို့မှမဖြစ်နိုင်ရုပ်ဆိုတာကိုကစားအညစ်အကြေးတုံးကြီးဖြစ်နေတာပဲလေမပြောနိုင်ဘူးလားဗျာပြောနိုင်တယ်တော့သောတော်ကရုပ်ဆိုတာကိုကယောဂသဘောပဲဒါကြောင့်အမြင့်ပြတ်ကုအောင်ရုပ်ရှိနေတယ်မြတ်ယောဂအမြင့်ပြတ်ကုအောင်လုပ်လို့မရဘူးလို့သောတော်ကပြောခဲ့တာလေးကိုလည်းအမှတ်ရရရှိတယ်ပေါ့ဟုတ်လားအခုလည်းပဲပါလေရုပ်ပိုင်းဆိုင်ရာအညစ်အကြေးတွေတကယ်ပြောင်းစင်အောင်ဆေးကြောဖို့ဆိုတာမဖြစ်နိုင်ဘူးဒါကြောင့်လစ်လျူရှုတဲ့အနေအထားမျိုးမှာလစ်လျူရှုရမယ်ဟိုတကူရင်တန်ရှင်းရေးပတ်ဝန်းကျင်တန်ရှင်းရေးမြတ်စွာဘုရားအလွန်မှအားပေးပါတယ်ဟုတ်လားသို့တော်လည်းပဲတန်ရှင်းရေးလုပ်လို့မရတဲ့အဆင့်ထိတော့ရုပ်ပိုင်းဆိုင်ရာအညစ်အကြေးတွေရှိနေတာမျိုးကိုကြတော့မလုပ်ရမလို့လစ်လျူရှုရမယ်ဟိုတနည်းအားဖြင့်လည်းပဲရုပ်ပိုင်းဆိုင်ရာအညစ်အကြေးတွေစိတ်ပိုင်းဆိုင်ရာအညစ်အကြေးလောက်တတ္တဝါကိုဒုက္ခမပေးနိုင်တဲ့အတွက်ကြောင့်သူ့ကိုအယမ်းကြီးဂရုစိုက်เสียရတော့မလိုဘူးဆိုတဲ့အဓိပ္ပာယ်ပေါ့တနည်းအားဖြင့်အယမ်းကြီးအရေးပါတဲ့အညစ်အကြေးမျိုးမဟုတ်ဘူးဆိုတဲ့အဓိပ္ပာယ်ဟုတ်လားဒါပေမဲ့လို့ပိဋကပေါင်းတော်တို့တန်ရှင်းမှုတော့ရှိရမှာနော်အေးအဲ့ဒီမှာရုပ်ပိုင်းဆိုင်ရာအညစ်အကြေးကိုလစ်လျူရှုပြီးတော့စိတ်ပိုင်းဆိုင်ရာအညစ်အကြေးကိုကြတော့ပြောင်းစင်အောင်ဆေးကြောရမယ်တဲ့အဲ့တော့စိတ်ပိုင်းဆိုင်ရာအညစ်အကြေးဆိုတာကစောစောကပြောခဲ့တဲ့စိတ်ပိုင်းဆိုင်ရာယောဂနဲ့အတူတူပါပဲနော်အလိုဆန္ဒတွေမကျေနပ်မှုတွေမိုက်မဲမှုတွေနော်ရှင်ပြိုင်မှုတွေမနာလိုမှုတွေဝန်တုံမှုတွေဒါစိတ်ပိုင်းဆိုင်ရာမှာဆွဲကပ်နေတဲ့အညစ်အကြေးပေါ့ဒီနေ့မှာဥရှင်တို့အညစ်အကြေးဆိုတာဒီမတန်ရှင်းတဲ့သဘောလည်းရှိတယ်မြင်ရတဲ့ပုဂ္ဂိုလ်ဟိုကြည့်ကျင့်တဲ့ဘွယ်မြင်ကျင့်တဲ့ဘွယ်မရှိတဲ့အယုတ်ဆိုးမှုတစ်မျိုးလည်းဖြစ်တယ်ဆိုတာကတော့ပေတတို့အလုံးနားလဲပါတယ်ဟုတ်လားအဲ့တော့ရုပ်ပိုင်းဆိုင်ရာအညစ်အကြေးဟာတတ္တဝါကိုအကြည့်တန်အယုတ်ဆိုးသေးတယ်လို့စိတ်ပိုင်းဆိုင်ရာအညစ်အကြေးကလည်းတတ္တဝါကိုပိုးပြီးတော့မှအကြည့်တန်စေတယ်အယုတ်ဆိုးသေးတယ်ဒါပေမဲ့လို့လူတွေကရုပ်ပိုင်းဆိုင်ရာအညစ်အကြေးကထင်သာမြင်သာရှိတယ်စိတ်ပိုင်းဆိုင်ရာအညစ်အကြေးဆိုတာကတိတ်ပြီးတော့ထင်သာမြင်သာရှိတာမဟုတ်ဘူးဆိုပြီးတော့တိတ်ပြီးတော့စိတ်ပိုင်းဆိုင်ရာအညစ်အကြေးကိုဂရုမစိုက်ကြတဲ့အနေအထားမှာတော့မရှိဘူးလားရှိတယ်ဒါကြောင့်မနဲ့လင်းလာပြီဆိုလို့ရှိရင်ဘယ်အညစ်အကြေးကိုပဲအရင်တန်ရှင်းအောင်လူတွေဟာဆေးကြောကြတာလေရုပ်ပိုင်းဆိုင်ရာကိုပဲအညစ်အကြေးကိုပဲအရင်တန်ရှင်းအောင်ကြိုးစားကြတယ်နော်အချိန်တော်တော်များများမှန်ရှေ့ရောက်နေတယ်ဘာလို့လဲရုပ်ပိုင်းဆိုင်ရာအညစ်အကြေးရှိသလားစစ်ဆေးတယ်ရှိရင်တန်ရှင်းပြမယ်ပို့ပြီးတော့တင့်နေအောင်တက်ရအောင်ကြိုးစားကြတယ်ဟုတ်လားစိတ်ပိုင်းဆိုင်ရာအညစ်အကြေးကိုကြတော့အဲ့ဒါလို့ရုပ်ပိုင်းဆိုင်ရာအညစ်အကြေးကိုဆေးကြောတုတ်တင်တယ်လို့ဝါယမစိုက်ကြတာသိပြီးတော့မရှိဘူးနော်တစုံတယောက်ကဟေးမင်းမျက်နှာပေါ်မှာအိုးမဲတွေနဲ့ဘာတွေပေးနေတယ်ညာတွေပေးနေတယ်အော်ဟုတ်လားလူကြားထဲမှာဓာကြီးနဲ့တော့သူမသွားဘူးဟုတ်လားဒါပေမဲ့လို့စိတ်ပိုင်းဆိုင်ရာအညစ်အကြေးတူးလို့တန်လန်းနဲ့ဒကာမတို့ဦးဇင်းတို့တွေလူကြားထဲမှာနေတော့နေနေတာပဲအဲ့ဒါကလည်းပဲဟုတ်လားအတူတူနဲ့အနူနူဆိုတော့သိပြီးတော့လဲ800ကောင်မှမသိတာလဲပါမှာပေါ့လေဟုတ်လားသူကလည်းပဲစိတ်ပိုင်းဆိုင်ရာအညစ်အကြေးအပြည့်ကိုကလည်းပဲစိတ်ပိုင်းဆိုင်ရာအညစ်အကြေးအပြည့်ဆိုတော့သိပြီးတော့ထူးတယ်လို့စိတ်ထဲမှာမခံစားရဘူးဒါပေမဲ့လို့တကယ်စဉ်းစားကြည့်မယ်ဆိုလို့ရှိရင်စိတ်အညစ်အကြေးကင်းတော်မူကြတဲ့အရိယာသူတော်ကောင်းတွေနဲ့နှိုင်းစာကြည့်မယ်ဆိုရင်ဒကာဓမ္မတို့ရောဦးဇင်းတို့ရောပုထုဇဉ်တတ္တဝါတွေစိတ်ပိုင်းဆိုင်ရာအညစ်အကြေးအပြည့်အဝရှိနေတဲ့အတွက်ကြောင့်ဒါဟာရှက်เสียဆိုတာကိုတော့နော်သဘောတရားဟိုတစ်မျိုးအနေနဲ့ယုံကြည်ချက်ထားဖို့နားလေထားဖို့တော့မလိုဘူးလားလိုတယ်ဒါကြောင့်ဒီမှာသူတို့ကရုပ်ပိုင်းဆိုင်ရာအညစ်အကြေးကိုလစ်လျူရှုပြီးတော့စိတ်ပိုင်းဆိုင်ရာအညစ်အကြေးကိုပြောင်းစင်အောင်ဆေးကြောရမယ်အဲ့ဒီမှာဗာဆက်ပြီးတော့ပြောလဲဆိုတော့ရုပ်ပိုင်းဆိုင်ရာစိတ်ပိုင်းဆိုင်ရာအညစ်အကြေးတကယ်ကင်းပြီဆိုလို့ရှိရင်စိတ်တေဟိနေမလီတန်တော်တဲ့စိတ်ပိုင်းဆိုင်ရာအညစ်အကြေးကိုတကယ်ကင်းအောင်လုပ်နိုင်ပြီဆိုလို့ရှိရင်ပုတ္တိကာယောပိပူဇီတော်တဲ့ရုပ်ခန္ဓာကိုယ်ကြီးပုတ်နေပါတော့လေပဲပုတ်သောခန္ဓာကိုယ်ကြီးပင်ဖြစ်ပါတော့လေပဲအဲ့ဒါပူဇော်တိုက်တယ်တဲ့အဲ့လောက်ထိအဆင့်မြင့်သွားတယ်ဟုတ်လားစိတ်ပိုင်းဆိုင်ရာအညစ်အကြေးကင်းမယ်ဆိုရင်ရုပ်ပိုင်းဆိုင်ရာအညစ်အကြေးတိုးလို့တန်းလန်းနဲ့ဟုတ်လားပုတ်နေတဲ့ခန္ဓာကိုယ်ကြီးပင်ဖြစ်တော်လဲပဲဗါတဲ့တော့ပူဇော်တိုက်တယ်တဲ့မြင့်မြတ်လွန်းလို့ဘုရားတို့လောကကြီးမှာပူဇော်တိုက်တဲ့နေရာမှာနော်အမြင့်မြတ်ဆုံးအကြီးကျယ်ဆုံးအပူဇော်ကိုခံလိုက်တဲ့ပုဂ္ဂိုလ်ဟာဘယ်သူလဲလို့မေးရင်မြတ်စွာဘုရားပဲဟုတ်လားမြတ်စွာဘုရားဘာလို့အပူဇော်ခံလိုက်သူထဲမှာအကြီးကျယ်ဆုံးအမြင့်မြတ်ဆုံးဖြစ်ရလဲဆိုရင်မြတ်စွာဘုရားရဲ့စိတ်ဓာတ်မှာစိတ်ပိုင်းဆိုင်ရာအညစ်အကြေးတွေအကင်းစင်ဆုံးအတန့်ရှင်းဆုံးဖြစ်လို့ပဲယဟန္တာရှင်မြတ်များမှာလည်းပဲစိတ်ပိုင်းဆိုင်ရာအညစ်အကြေးကင်းပါတယ်မကင်းဘူးမဟုတ်ဘူးဘာလောဘဒေါသမောဟမှမရှိဘူးသို့တော်လည်းပဲသူတို့က
ဝါဒနာကြံနေတဲ့ဟုတ်လားဝါဒနာလေးကြံနေတယ်မြတ်စွာဘုရားကြတော့စိတ်ပိုင်းဆိုင်ရာအညစ်အကြေးကိုတန့်ရှင်းအောင်ဆေးကြောပြစ်တဲ့နေရာမှာအဲ့ဒီဝါဒနာတောင်မကြံဘူးလုံးဝတန့်ရှင်းပြီးတော့ပဂတိဖြူစင်တယ်ပေါ့ဒါကြောင့်မြတ်စွာဘုရားသည်အမြင့်မြတ်ဆုံးဖြစ်တဲ့အတွက်ကြောင့်ပူဇော်ထူးကိုခံလိုက်တယ်ဟုတ်လားဒါကြောင့်ပိဿပေါင်းသူတော်ကောင်းတို့ရုပ်ပိုင်းဆိုင်ရာညစ်ကြေးကိုလွတ်လွတ်ရှုရစိတ်ပိုင်းဆိုင်ရာညစ်ကြေးကိုပြောင်းရှင်းအောင်ဆေးကြောရမယ်စိတ်ပိုင်းဆိုင်ရာအညစ်အကြေးတကယ်ကင်းပြီဆိုလို့ရှိရင်ရုပ်ပိုင်းဆိုင်ရာအညစ်အကြေးရှိပြီးတော့ပုတ်ပွားနေပါတော့လည်းပဲအဲ့ဒီပုဂ္ဂိုလ်ပူဇော်တာကိုခံယူထိုက်တယ်တဲ့အဲ့တော့ဒီနေရာမှာစိတ်ပိုင်းဆိုင်ရာအညစ်အကြေးလုံးဝတန့်ရှင်းဖြူစင်တဲ့ယဟန္တာအရှင်မြတ်များဆိုတာကိုအသာထားပါအောင်ဟုတ်လားအဲ့ဒီအဆင့်ကိုမမျှော်မှန်းနိုင်သေးတောင်မှဒကာဓမ္မတို့အချင်းတို့တွေအလွန်ကြမ်းတမ်းတဲ့အလွန်မှအကြီးတန်းတဲ့ထင်သာမြင်သာရှိတဲ့စိတ်ပိုင်းဆိုင်ရာအညစ်အကြေးကိုတော့တော့တက်နိုင်သမျှတန့်ရှင်းအောင်ဆေးကြောဖို့လိုတယ်ဟုတ်ရဲ့လားသိပြီးတော့အယုတ်ဆုံးလုံးအကြီးတန်းလုံးရင်တော့မကောင်းဘူးပေါ့ဆိုလိုတာကလောဘအယမ်းကြီးလာတယ်ဝိတ္တမအဆင့်ကိုရောက်သွားရင်မကောင်းတော့ဘူးဒေါသအယမ်းကြီးလာတယ်ပြောလိုက်ရင်စိတ်တိုးတယ်မြင်လိုက်ရင်စိတ်တိုးတယ်ကြားလိုက်ရင်စိတ်တိုးတယ်နည်းနည်းလေးပြောတာကိုမခံနိုင်ဘူးဒါဆိုရင်မကောင်းတော့ဘူးဟုတ်ရဲ့လားဒါကြောင့်ပိဿပေါင်းသူတော်ကောင်းတို့ဒီနေရာမှာစိတ်အညစ်အကြေးကိုဆေးကြောဖို့ကြိုးစားတဲ့နေရာမှာဒေသနာတော်မှာလာတဲ့တွေးပုံတွေးနည်းလေးတစ်ခုရှိတယ်ဗျနော်အဲ့ဒါဦးဇင်းတို့တောင်ဟောထားတာရှိတယ်မှန်ကြည့်လိုက်ပါအောင်ဆိုတော့အဲ့ဒီတရားလေးဦးဇင်းတော်တော်သဘောကျတယ်ဟုတ်လားအဲ့ဒီမှာဗာပြောထားတော့ဆိုတော့ကိုယ့်ရဲ့အညစ်အကြေးကိုတန့်ရှင်းအောင်ကြိုးစားတဲ့နေရာမှာစဉ်းစားတတ်ရမယ်သူများလောဘကြီးလို့ရှိရင်သူများဒေါသကြီးလို့ရှိရင်သူများမာနတွေကြီးရင်သူများမဟုတ်ဘူးဆိုလို့ရှိရင်ငါမကြိုက်ဘူးဟုတ်လားလောဘတွေကလိုတာတဲ့ပိုးနေတယ်ဒေါသတွေကဖြစ်တဲ့နာတဲ့ပိုးနေတယ်ဆိုတော့ဒကာဓမ္မတို့ဦးဇင်းတို့တွေသဘောကျလားသဘောမကျဘူးဒါတော်တော်မဟုတ်တဲ့လူပဲတဲ့တယ်ပြောရရင်မုန်းနေပေါ့မနှစ်သက်ဟုတ်လားအဲ့ဒါလို့ဆိုလို့ရှိရင်ငါလောဘကြီးမယ်ငါဒေါသကြီးမယ်ဆိုလို့ရှိရင်လည်းပဲသူများကငါ့ကိုနှစ်သက်ကြမှာမဟုတ်ဘူးဒါသဘာဝပဲဟုတ်လားသူများလောဘဒေါသကြီးပြီးတော့သူများစိတ်ပိုင်းဆိုင်ရာအညစ်အကြေးတွေအလွန်မှအကြီးတန်းရုပ်ဆိုးနေတယ်ဆိုရင်ကိုမနှစ်သက်ဘူးဆိုရင်ကိုလောဘဒေါသတွေကြီးပြီးတော့ကိုမဟုတ်ဘူးဆိုရင်လည်းပဲသူများကကိုနှစ်သက်ကြမှာမဟုတ်ဘူးဒါကြောင့်မို့လို့ငါမကြိုက်တဲ့အဲ့ဒီသဘောတရားမျိုးကြီးငါတန်တန်မှာမရှိအောင်ငါကြိုးစားမယ်ခက်တာကလူတွေကသူများတန်တန်မှာရှိရင်သာမကြိုက်တာကိုတန်တန်နာရှိတာကြတော့သိပြီးတော့တတိမထားမိဘူးဟုတ်လားတကယ်တမ်းကကိုမကြိုက်တာကြီးကိုတန်တန်မရှိဘူးဆိုရင်တော်တော်ကောင်းမှာကိုကမကြိုက်တာကိုတန်တန်မှာရှိနေတယ်အဲ့ဒါတတိမထားတယ်မို့လားတတိထားတယ်နေသူများတန်တန်မှာရှိတော့အပြစ်ပေါ့နော်ကိုတန်တန်မှာရှိတော့အပြစ်မှန်းသိပြီးတော့တတိမထားမိဘူးဒါကြောင့်ပိဿပေါင်းသူတော်ကောင်းတို့တကယ်လို့သာစိတ်အညစ်အကြေးကိုနော်တယုံတန်ယုံတန့်ရှင်းအောင်လုပ်နိုင်မယ်ဆိုရင်တောင်မှနော်လောကကြီးမှာတော်တော်မြင့်မြတ်တဲ့အနေအထားနဲ့ကြည်ပြောရှုပြောရှိတဲ့အဆင့်ကိုမရပြီဘူးလားရမယ်ဒါကြောင့်ပညာရှိသူတော်ကောင်းတွေကစိတ်ပိုင်းဆိုင်ရာအညစ်အကြေးသာတကယ်ကင်းမယ်ဆိုလို့ရှိရင်အဲ့ဒီပုဂ္ဂိုလ်ပုတ်နေတော့လည်းပဲပူဇော်တာကိုခံလိုက်တယ်လို့ပြောတာဟုတ်ရဲ့လားဒါကြောင့်ပိဿပေါင်းသူတော်ကောင်းတို့ဒီနေ့မှာဦးဇင်းတို့နှစ်ချက်ပြောလိုက်တယ်နော်ရုပ်ပိုင်းဆိုင်ရာစိတ်ပိုင်းဆိုင်ရာယောဂရဲ့ရုပ်ပိုင်းဆိုင်ရာစိတ်ပိုင်းဆိုင်ရာအညစ်အကြေးရဲ့နှစ်မျိုးပြောတယ်ဟုတ်လားရုပ်ပိုင်းဆိုင်ရာစိတ်ပိုင်းဆိုင်ရာယောဂတွေထဲမှာလည်းပဲရုပ်ပိုင်းဆိုင်ရာယောဂတဲ့စိတ်ပိုင်းဆိုင်ရာယောဂကပို့ပြီးတော့အဓိကကြတယ်အရေးပါတယ်ဂယုစိုက်တဲ့နဲ့အဲ့လိုပဲရုပ်ပိုင်းဆိုင်ရာအညစ်အကြေးစိတ်ပိုင်းဆိုင်ရာအညစ်အကြေးမှာလည်းပဲစိတ်ပိုင်းဆိုင်ရာအညစ်အကြေးကြီးတာလည်းပို့ပြီးတော့အဓိကကြတယ်ဂယုစိုက်တဲ့နဲ့ပြောင်းစင်အောင်စေကြောတဲ့နဲ့ပေါ့အဲ့လိုဒကာဓမ္မတို့ဦးဇင်းတို့တွေနားလေပြီးတဲ့နောက်မှာအဲ့ဒီစိတ်ပိုင်းဆိုင်ရာယောဂါကိုပျောက်ကင်းအောင်ဘယ်ရှိနဲ့ကုသမလဲတော့စိတ်ပိုင်းဆိုင်ရာအညစ်အကြေးကိုပြောင်းစင်အောင်တန့်ရှင်းအောင်ဘယ်ရှိနဲ့စေကြောမလဲအကောင်းဆုံးရှိအကောင်းဆုံးရေကတော့သတိပဋ္ဌာန်တရားပဲနော်သတိပဋ္ဌာန်တရားဆိုတာကပိဿပေါင်းသူတော်ကောင်းတို့အလုံးကြားဖို့ပါတယ်နော်ကာယ ानु ပတနာသတိပဋ္ဌာန်ဝေဒနာ ानु ပတနာသတိပဋ္ဌာန်စိတ်ဓာ ानु ပတနာသတိပဋ္ဌာန်ဓမ္မ ानु ပတနာသတိပဋ္ဌာန်လို့သတိပဋ္ဌာန်တရား၄ပါးမရှိဘူးလားရှိတယ်ရုပ်ကာယတွေနဲ့ပတ်သက်ပြီးတော့အမှန်တိုင်းသိမြင်နားလည်အောင်ကြိုးစားအထောက်တာကိုဒါကာယ ानु ပတနာသတိပဋ္ဌာန်လို့ခေါ်ပါတယ်ဟုတ်လားဝင်လေထွက်လေကိုသိမယ်နော်ဝင်တိုင်းထွက်တိုင်းသိအောင်ကြိုးစားမယ်ဝင်လေထွက်လေထိတဲ့သဘောတွေကိုသိအောင်ကြိုးစားမယ်ဆိုရင်ဒါပါလေကာယ ानु ပတနာသတိပဋ္ဌာန်ဟုတ်ရဲ့လားနောက်ပြီးတော့ဦးဇင်းတို့သွားရက်ထိုင်လျောက်ဣရိယာပုတ်၄ပါးကိုနော်ဖြစ်နေတဲ့အနေအထားအတိုင်းအမှန်တိုင်းသိအောင်
ကြိုးစားအားထုတ်ရင်လည်းပဲဒါကာယ ानु ပတနာတတိပဋ္ဌာန်ဟုတ်ရလားဒီနောက်ပြီးတော့ဦးဇင်းတို့အသေးစိတ်အမူအရာလေးတွေနော်အင်ကြီးဝတ်တယ်ဓမင်းစားတယ်ပြောတယ်ဆိုတယ်စားတယ်တောက်တယ်ကိုယ်တယ်ဆန်းတယ်တဲ့တဲ့ကြည်တယ်တစောင်းကြည်တယ်ရှေ့တက်တယ်နောက်ဆုတ်တယ်နော်ဒီအသေးစိတ်အမူအရာလေးတွေကိုနော်တမ္ပဇာညပတ်လို့စာကတော့သုံးတာပေါ့ဒါလေးတွေကိုအသေးစိတ်ဒကာဓမ္မတို့ဦးဇင်းတို့သိအောင်ဖြစ်တိုင်းတိနေအောင်ကြိုးစားရင်ဒါပါလေကာယ ानु ပတနာတတိပဋ္ဌာန်ဟုတ်ရလားဒီနောက်ပြီးတော့ဦးဇင်းတို့ဒီမနတိကာရပฏิကူလမနတိကာရလို့ဆိုတဲ့ခန္ဓာကိုယ်ရဲ့မတင့်တယ်တဲ့သဘောနော်ဇံမေမွေးခြင်းခြေတိလက်တိသွားအရေးအစရှိတဲ့32ခုဓာတ်ကိုအမှန်တိုင်းသိအောင်ကြိုးစားတာဆိုကြပါစို့အိတ်ကြီးတစ်လုံးလေးကိုနော်အိတ်ကြီးကအဝနှစ်ဖက်ပါတဲ့အိတ်ကြီးအဲ့ဒါတစ်ဖက်ကဆုစီပြီးတော့အဲ့ဒီအိတ်ကြီးတွေကိုစံတို့ပြောင်းတို့ပေးတို့နှမ်းတို့စပားတို့အကုန်လုံးအစုံထည့်ထားတယ်ပြီးတော့အဲ့ဒီအိတ်ကြီးကိုအပေါ်ကနေပြန်ပြီးတော့စီးထားတယ်ပေါ့အဲ့ဒါကိုမျက်စိအမြင်ရှိတဲ့လူတစ်ယောက်ကအပေါ်ကစီးထားတဲ့ကြိုးကိုဖြည့်ပြီးတော့အဲ့ဒီအိတ်ကြီးတဲ့လက်နှိုက်ပြီးတော့နော်ဒါကတော့ဆံပဲဒါကတော့စပားပဲဒါကတော့ပြောင်းပဲဒါကတော့နှမ်းပဲဒါကတော့ပေးပဲလို့အသေးစိတ်သိအောင်သူကြည့်တယ်လို့ဒီခန္ဓာကိုယ်ကြီးဟူသောအိတ်ကြီးကိုလည်းပဲဒကာဓမ္မတို့ဦးဇင်းတို့တွေညံလက်နဲ့ဖြည့်ပြီးတော့ညံမျက်စိနဲ့ကြည့်ရမယ်ပေါ့ဒါကတော့ဆံပဲမယ်ပုဂ္ဂိုလ်တ attva ယောက်ျားမိန်းမမဟုတ်ဟုတ်လားဒါကတော့မွေးညင်းမယ်ပုဂ္ဂိုလ်တ attva ယောက်ျားမိန်းမမဟုတ်ဘူးဟုတ်လားအဲ့ဒါလိုပဲခြေသေးလက်သေးသွားအရေးအသားအကျော်အယုရုံးချင်းသည်အညွတ်နှလုံးအသေးအမြေးအဖြစ်အဆုပ်ဥမဥသိန်အစာသက်အစာဟောအုံနောက်သေးကျတလိပ်ပြေးသွေးချွေးအစီကမျက်ရည်အစီကြီးတတွေနှက်အစီကျင်းငယ်လို့နော်32မျိုးဒကာဓမ္မတို့ဦးဇင်းတို့ရဲ့ခန္ဓာမှာနော်စုပုံနေတာလေးတွေမရှိဘူးလားရှိတယ်အဲ့ဒါတွေကိုအကုန်လုံးအစိတ်အမွာမှာညံနဲ့ခွဲခြမ်းစိတ်ဖြန်ပြီးတော့ဒီထဲမှာပုဂ္ဂိုလ်တ attva ဆိုတာမရှိဘူးငါဆိုတာမရှိဘူးယောက်ျားဆိုတာမရှိဘူးမိန်းမဆိုတာမရှိဘူးမတင့်နေတဲ့သဘောတွေဒါနဲ့ရှိတယ်လို့အမှန်အတိုင်းဒါထဲမှာမှားယွင်းတာစိတ်ကူးရင်တာတခုမှမပါဘူးနော်အဲ့ဒါလို့အမှန်တိုင်းသိရင်အဲ့ဒါဘာခေါ်မလို့ကာယ ानु ပတနာတတိပဋ္ဌာန်ဟုတ်လားအဲ့ဒီနဲ့ဦးဇင်းတို့တဆင့်တက်ပြီးတော့ဒီယုတ်ကာယကိုနော်ပူတဲ့သဘောအေးတဲ့သဘောမာတဲ့သဘောပြောတဲ့သဘောအစရှိတဲ့ပထဝီအာမောတေသောဝါရောဓာတ်ကြီးလေးပါးရဲ့သဘောတဘာဝကိုသိအောင်မြင်အောင်တခါကြိုးစားအားထုတ်တယ်အဲ့လိုကြိုးစားအားထုတ်တဲ့အခါမှာပုဂ္ဂိုလ်တ attva ဆိုတဲ့အမြင်ပြောက်ပြီးတော့ပူမှုအေးမှုရှိတယ်မာမှုပြောက်မှုရှိတယ်တွန်းကန်မှုလှုပ်ရှားမှုရှိတယ်ဒီဓာတ်တဘာဝတွေပဲရှိတယ်လို့အမြင်စူးရှလာအောင်ကြိုးစားရတယ်ပေါ့ဥပမာဦးဇင်းတို့နွားတက်ပြီးတော့အမဲသားရောင်းတဲ့လူဟာဒီနွားကိုတက်လိုက်တယ်တက်ပြီးတော့အဲ့ဒါကိုအရေကုန်တွေပါတွေခွာနော်အသားတခြားအယုတခြားလုတ်ပြီးတော့အယုကိုလည်းပုံလိုက်တယ်အသားတွေကိုလည်းပုံလိုက်တယ်ဟုတ်လားအဲ့လိုပုံပြီးတော့လမ်းစုံလမ်းကလမ်းလေးဝမှာချပြီးတော့ရောင်းတယ်အမဲသားပုံကြီးရှေ့မှာစောစောကနွားဆိုတဲ့အမြင်သူ့မှာမရှိတော့အောင်သူ့ရှေ့မှာရှိနေတာဘာလို့အမဲသားတွေပဲရှိတယ်ဟုတ်လားအဲ့လိုပဲဒီခန္ဓာကိုယ်ကြီးကိုဒကာဓမ္မတို့ဦးဇင်းတို့တွေညံနဲ့ခွဲခြမ်းစိတ်ဖြန်ပြီးတော့ဒါကပူတဲ့အေးတဲ့သဘောဒါကတော့မာတဲ့ပြော့တဲ့သဘောဒါကတော့တွန်းကန်လှုပ်ရှားတဲ့သဘောလို့ဓာတ်တဘာဝလေးတွေကိုတစ်ခုချင်းနားလည်အောင်ညံနဲ့စီစစ်ပြီးတော့ကြည့်တယ်အဲ့ဒါလည်းပဲကာယ ानु ပတနာတတိပဋ္ဌာန်ပဲကာယ ानु ပတနာတတိပဋ္ဌာန်ရဲ့နေပယ်ကအလွန်ကျယ်တယ်နော်ဒီနောက်ပြီးတော့ဦးဇင်းတို့နဝတိဝိထိကာယပပတဲ့သင်္ချိုင်းကုန်းကအလောင်းကောင်တွေကိုကိုယ်ကစဉ်းစားပြီးတော့ကိုယ်ခန္ဓာကိုယ်နဲ့နှိုင်းယှဉ်ပြီးတော့စဉ်းစားတာဆင်ကျင်တာအဲ့ဒါကကိုယ်ပိုင်းတောင်ရှိတယ်ဦးဇင်းတို့တဲ့ပြောရရင်စိတ်ဝင်စားတယ်တော့ကောင်းတယ်ဗျနော်ဒီခန္ဓာကိုယ်ကြီးသေပြီးတဲ့နောက်မှာဘာမှမပြုတ်ပြင်မဲနဲ့ဒီတိုင်းထားဘာတွေဆက်ဖြစ်လာမလဲဆိုတာရေခဲတိုက်ကိုလည်းမပို့နဲ့ဘာမှမလုံနဲ့သေပြီးရင်ဒီတိုင်းပြစ်ထားလိုက်စိတ်ကူးကလေးနဲ့ပေါ့ဘာဖြစ်လာမလို့ရောင်းလာမယ်ဟုတ်လားပြီးရင်အညိုအမဲတွေအကွက်တွေဆွဲလာမယ်ပြီးရင်အရည်အရွယ်တွေကပေါက်ကွဲပြီးတော့ထွက်လာမယ်ဟုတ်လားပြီးရင်တော့ခန္ဓာကိုယ်ထဲကရှိတဲ့ပိုးတွေမွှားတွေပြင်ပကရှိတဲ့ပိုးတွေမွှားအောင်တွေစားတဲ့ရှိတဲ့အကောင်တွေကလာပြီးတော့စားကြတောက်ကြမယ်အယိုးပဲကြံမယ်ဟုတ်လားအဲ့ဒီအယိုးကလည်းအစာပိုင်းတော့သွေးတွေပါတွေရှိမယ်အကျောတွေပါတွေနဲ့တွဲနေမယ်ပေါ့နောက်တော့အဲ့ဒီအကျောတွေပါတွေလည်းပြတ်ထွက်ပြီးတော့အယိုးတွေကဟိုတစုဒီတစုရောက်သွားမယ်ပြီးရင်နောက်တော့မိုးတန်လေတန်နဲ့အဲ့ဒီအယိုးလေးတွေကဖွေးပြီးတော့တော်တော်တောင်တန်တန်ရှင်းရှင်းဖြစ်နေတယ်ဟုတ်လားနောက်တော့အဲ့ဒီအယိုးလေးတွေကတခါဟောင်းပြီးတော့ဟောင်းနွမ်းပြီးတော့နောက်တော့ဘာဖြစ်နော်ဆွေးပြီးတော့နောက်တော့မြေမုံလေးနဲ့ရောပြီးတော့ဒီလိုနဲ့မြေကြီးဖြစ်သွားတယ်ခန္ဓာကိုယ်ကြီးသေပြီးတဲ့နောက်မှာအဆင့်ဆင့်ပြောင်းလဲသွားတဲ့သဘောကိုမြတ်စွာဘုရား6ဆင့်လောက်ပိုင်းခြားပြီးတော့ဟောတယ်နဝတိဝိထိကာယပပတဲ့သင်္ချိုင်းကုန်းကအလောင်းကောင်များပေါ့အဲ့ဒါကိုဘယ်လိုစဉ်းစားရမှာလဲဆိုတော့ဧဝံဓမ္မောဧဝံဘာဝေဧဝံအနတ္တိတောငါခန္ဓာကိုယ်ကြီးဟာဒီသဘောရှိတယ်ဒီသဘောကိုဘယ်လိုမှမလွန်နိုင်ဘူးဘယ်လိုမှလွန်မြောက်လို့မရဘူးဟုတ်လားဒါကိုစဉ်းစားဆင်ခြင်မယ်ဆိုလို့ရှိရင်အဲ့ဒါလေကာယ ानु ပတနာတတိပဋ္ဌာန်ပဲ
အဆိုးဆုံးယောဂနဲ့အဆိုးဆုံးအညစ်အကြေးကိုပြောင်းရှင်းတန့်ရှင်းအောင်ပျောက်ကင်းအောင်ကုစားတဲ့နေဆေးကြောတဲ့နေကိုဒါစပြောနေတယ်နော်ဒါဦးဇင်းတို့သတိပဋ္ဌာန်တရား၄ပါးတွေကကာယ ानु ပတ္တနာသတိပဋ္ဌာန်ပေါ့14မျိုးတောင်မြတ်စွာဘုရားပိုင်းခြားပြီးတော့တကယ်ကြည်ကြည်ပြည့်ပြည့်ဟောထားတယ်ဒါဦးဇင်းတို့လည်းပဲအဲ့ဒီသတိပဋ္ဌာန်တုတ်ကြီးကိုတကြောင်ဒီသောလမ်းဆိုပြီးတော့9ညဟောထားတာရှိတယ်ဟုတ်လားထားပါတော့ဒီမှာတော့အချင်းချုပ်ပဲပြောမယ်နော်နောက်ပြီးတော့ဦးဇင်းတို့ခံစားချက်ဝေဒနာတွေနဲ့ပတ်သက်ပြီးတော့ချမ်းသာတာပဲဖြစ်ဖြစ်ဆင်းရဲတာပဲဖြစ်ဖြစ်ချမ်းသာတာဆင်းရဲတာမထင်ရှားတဲ့ဥပိ္ပခာဝေဒနာပဲဖြစ်ဖြစ်ပေါ့အဲ့ဒီဝေဒနာ၃မျိုးကလည်းပဲကာမဂုဏ်နဲ့ပတ်သက်တဲ့ဒုက္ခဒုက္ခဥပိ္ပခာပဲဖြစ်ဖြစ်တရားဓမ္မနဲ့ပတ်သက်တဲ့ဒုက္ခဒုက္ခဥပိ္ပခာပဲဖြစ်ဖြစ်ဟုတ်လားဘယ်လိုခံစားချက်မျိုးကိုမဆိုသတိပဋ္ဌာန်သုံးပါတော့မြတ်စွာဘုရားကဝေဒနာကို9မျိုးပိုင်းခြားပြီးတော့ဟောတယ်နော်အဲ့ဒီဝေဒနာတရားတွေဖြစ်တိုင်းဖြစ်တိုင်းဒါဝေဒနာမျှပဲလို့သိအောင်ကြိုးစားရမယ်ဟုတ်လားပုဂ္ဂိုလ်တ attva မဟုတ်ဘူးဒါခံစားမှုမျှပဲဒါကိုသိအောင်ကြိုးစားရမယ်ခုနတုန်းကဦးဇင်းတို့ယုတ်ကာယတွေကိုလည်းပဲယုတ်ကာယမျှပဲလို့သိအောင်မြင်အောင်ကြိုးစားအထောက်ရမယ်အဲ့ဒါလို့ဆိုရင် तू ကပုဂ္ဂိုလ်တ attva ဆိုတဲ့အမြင်ပြောက်တယ်ပေါ့ပုဂ္ဂိုလ်တ attva ဆိုတဲ့အမြင်ပြောက်ရုံနဲ့မကဘဲနဲ့နော်ဒါရဲ့အပေါ်မှာဆွဲလန်းတဲ့သဘောမက်မောတဲ့သဘောတွေ့တာတဲ့သဘောကင်းပြီးတော့တတိတွေညံနေတာပို့ပြီးတော့တွတ်တက်လာခြင်းရဲ့အကြောင်းဖြစ်တယ်အစွဲလန်းကင်းခြင်းရဲ့အကြောင်းဖြစ်တယ်ဉာဏ်ပညာတွေမှန်မှန်ကန်ကန်သိခြင်းရဲ့အကြောင်းဖြစ်တယ်လောဘဒေါသကင်းကွာခြင်းရဲ့အကြောင်းတရားဖြစ်တယ်အလွန်မှငြိမ်ငြိမ်ချမ်းချမ်းနေနိုင်ခြင်းရဲ့အကြောင်းတရားဖြစ်တယ်ဟုတ်ရလားခုဝေဒနာကိုလည်းပဲအဲ့ဒီဤအတိုင်းကြိုးစားရမယ်ဘာမှကိုယ့်ရဲ့ဖြည့်ရွှက်ချက်တွေနှုတ်ပယ်ချက်တွေမပါဘဲနဲ့လှုပ်ဆက်တွေမပါဘဲနဲ့အရှိကိုအရှိအတိုင်းလေးမြင်အောင်သိအောင်ကြိုးစားရမယ်ဟုတ်လားအဲ့ဒါကိုပါခေါ်တော့ဝေဒနာနုပတ္တနာသတိပဋ္ဌာန်နောက်ပြီးတော့စိတ်တွေကိုသူ့အရှင်းနဲ့သူမြင်အောင်သိအောင်ကြိုးစားရမယ်ဟုတ်လားဒါကတော့တတ်မှတ်ခြင်းနဲ့တကွဖြစ်တဲ့စိတ်ဒါကတော့တတ်မှတ်ခြင်းကင်းတဲ့စိတ်ဒါကတော့ပြစ်မှားခြင်းနဲ့တကွဖြစ်တဲ့စိတ်ဒါကတော့ပြစ်မှားခြင်းကင်းတဲ့စိတ်ဒါကတော့တွေ့ဝေခြင်းနဲ့တကွဖြစ်တဲ့စိတ်ဒါကတော့တွေ့ဝေမှုမရှိတဲ့စိတ်ဒါကတော့ပြန့်လွင့်မှုတွေနဲ့တကွဖြစ်တဲ့စိတ်ဒါကတော့တည်ငြိမ်မှုရှိတဲ့စိတ်ဟုတ်လားဒါကတော့အဆင့်အတန်းနှိမ့်တဲ့စိတ်ဒါကတော့အဆင့်အတန်းမြင့်တဲ့စိတ်ဒါကမညစ်တဲ့စိတ်ဒါကဖြူစင်တဲ့စိတ်အရှာရှိတဲ့ဖြင့်စိတ်တွေနဲ့ပတ်သက်ပြီးတော့တရားဓမ္မတို့ဦးဇင်းတို့တွေအမှန်အတိုင်းသိအောင်ဖြစ်နေတဲ့အတိုင်းတတိဥစည်းပြီးတော့ကြိုးစားအထောက်မယ်ဆိုလို့ရှိရင်အဲ့ဒါဘာခေါ်မလို့စိတ်ဓာနုပတ္တနာသတိပဋ္ဌာန်နောက်ပြီးတော့ဦးဇင်းတို့ဓမ္မသဘာဝတွေနဲ့ပတ်သက်ပြီးတော့အသေးစိတ်သိမြင်နားလည်အောင်ကြိုးစားမယ်ဆိုရင်တော့ဓမ္မနုပတ္တနာသတိပဋ္ဌာန်ပေါ့ဓမ္မနုပတ္တနာသတိပဋ္ဌာန်ကျတော့နေပယ်ကကျေလုံးလို့ဦးဇင်းတို့အသေးစိတ်မပြောတော့ပါဘူးဟုတ်လားအဲ့တော့ဦးဇင်းတို့အနှစ်ချုပ်ပြောရရင်သတိပဋ္ဌာန်တရားဆိုတာကကိုယ်ခန္ဓာမှာဖြစ်နေတဲ့ရုပ်တဘာဝနံတဘာဝလို့ဆိုတဲ့တဘာဝတရားမျိုးစုံတို့ကိုဖြစ်တိုင်းဖြစ်တိုင်းသိမြင်အောင်ကြိုးစားတာတဲ့ပြောရရင်အာတံပိတမ္ပဇာနောတတိမာတဲ့ကိုယ့်ဘက်ကအရင်အနည်း၃မျိုးရှိရမယ်အဲ့ဒါကဘာလို့ဆိုတော့ငါကြိုးစားမယ်အားထုတ်မယ်မရမချင်းကြိုးစားမယ်ပြင်းပြင်းထန်ထန်အားထုတ်မယ်ဆိုတဲ့ဝရိယရှိရမယ်ဟုတ်လားတယုံတယုံနဲ့မလျှော့ဘူးပေါ့ပြီးတော့ဦးဇင်းတို့အသိဉာဏ်ပညာလည်းရှိရမယ်ပြီးတော့တတိလည်းရှိရမယ်အရေးအကြီးဆုံးကတော့တတိပဲဒါကြောင့်မို့လို့တတိပဋ္ဌာန်တတိအဓိကကြတယ်ဆိုတဲ့အဓိပ္ပာယ်တတိဥရှိပြီးတော့အမှန်တိုင်းသိအောင်ကြိုးစားတာတတိရဲ့ဝရိယရဲ့ပညာရဲ့နောက်ဒါကြောင့်ဦးဇင်းတို့ရှိလူကြီးတွေပြောတဲ့စကားအလွန်တန်ဖို့ရှိတယ်ဟဲ့တတိဝရိယလေးနဲ့နေဒါကနိဗ္ဗာန်တိုင်အောင်နိဗ္ဗာန်တိုင်ရောက်ခရီးပေါက်နိုင်တယ်တတိဝရိယနဲ့တရားဓမ္မတို့ဦးဇင်းတို့ကမနေနိုင်ဘူးများသောအားဖြင့်တော့မိမိရောပေါ့ပေါ့ဆာဆာဖြစ်တယ်လို့ပဲနေတာဝရိယကလည်းပဲဒီပညာသာကြိုးစားအထောက်တာတမ္ပပဒံထိုက်တဲ့တကယ်ကောင်းမြတ်တဲ့ဝရိယဆိုတာကရှားတယ်ဝရိယဆိုတာကနော်မဖြစ်သေးတဲ့အကုသိုလ်တွေမဖြစ်အောင်ဖြစ်ပြီးသားအကုသိုလ်တွေကိုပယ်ရှားနိုင်အောင်မဖြစ်သေးတဲ့ကုသိုလ်တွေဖြစ်အောင်ဖြစ်ပြီးသားအကုသိုလ်တွေမဖြစ်သေးတဲ့ကုသိုလ်တွေဖြစ်အောင်ဖြစ်ပြီးသားကုသိုလ်တရားတွေတိုးတက်ခိုင်မြဲသွားအောင်ဆိုတဲ့ဒီရည်ရွယ်ချက်နဲ့ကြိုးစားမှဒါကမြတ်စွာဘုရားချီးမွမ်းတဲ့တမ္ပပဒံထိုက်တဲ့လုံလဝရိယဖြစ်မှာဟုတ်လားပြီးတော့တရားဓမ္မတို့ဦးဇင်းတွေနော်ဉာဏ်ပညာဆိုတာကလည်းတတိနဲ့ဝရိယမှာမရှိဘူးဆိုရင်ဉာဏ်ပညာဖြစ်ဖို့ဆိုတာဘယ်လိုမှမဖြစ်နိုင်ဘူးဒါကြောင့်မို့လို့ကိုယ့်ဘက်ကတတိရဲ့ဝရိယရဲ့ဉာဏ်ပညာရဲ့ဒီတရား၃မျိုးလက်ကင်ထားပြီးတော့ဒီခန္ဓာမှာဖြစ်နေတဲ့သဘာဝတရားတိုင်းကိုဖြစ်နေတဲ့အတိုင်းအမှန်တိုင်းသိအောင်ကြိုးစားအထောက်မယ်ဣရိယာပုမရွေဘူးနေရာမရွေဘူးအနေအထားမရွေဘူးအချိန်လည်းမရွေဘူးတတိရတဲ့အချိန်မှာတတိရတဲ့အချိန်တွေငါအတွက်တရားအထုတ်တဲ့အချိန်ငါအတွက်ခန္ဓာရဲ့အကြောင်းကိုအမှန်တိုင်းသိအောင်ကြိုးစားအထုတ်တဲ့အချိန်လို့သဘောပေါက်ပြီးတော့တတိယတိုင်းကြိုးစားမယ်
ဘယ်အချိန်ကြမှလို့ကန့်သက်ချက်မရှိဘူးဘယ်နေရာလေးမှလို့ကန့်သက်ချက်မရှိဘူးဘယ်လိုအနေအထားလို့လည်းပဲကန့်သက်ချက်မရှိဘူးအလွန်တရာမှကျေပြတ်တယ်လွတ်လပ်တယ်ကြိုက်တဲ့ချိန်မှာလှုပ်လို့ရတယ်ကိုကကျွမ်းကျင်ဖို့တော့လိုတာပေါ့နော်ဒီနေရာမှာဦးဇင်းတို့ဒီဘာဝနာတရားနဲ့ပတ်သက်ပြီးတော့အကျင့်ဆိုပြီးတော့စကားလုံးလေးလူတွေမသုံးကြဘူးလားအကျင့်နဲ့အကျင့်ဆိုတဲ့အတိုင်းသူကကျင့်မှဒီအကျင့်ကလိမ္မာကျွမ်းကျင်လာတာဟုတ်လားမကျင့်ရင်သူကမရဘူးအကျင့်ဆိုတာဘာပြောတော့ဒီလိုကအကျင့်ကောင်းတယ်ဒီလိုကအကျင့်မကောင်းဘူးအကျင့်ဆိုတာဘာပြောတော့အကျင့်ဆိုတာအမှန်ကတော့အလေးအကျင့်နော်ကျင့်ဖန်များစွာကြိုးစားအထုတ်တယ်ဆိုရင်ကောင်းတာလည်းပဲအလေးအကျင့်ဖြစ်သွားတယ်မကောင်းတာလည်းပဲအလေးအကျင့်ဖြစ်သွားတယ်အခုကောင်းတဲ့အကျင့်ဆိုတာကဒီသတိပဋ္ဌာန်ဒေသနာတော်နဲ့အညီကျင့်သုံးတဲ့အကျင့်ကိုပြောတာဆိုလိုတာကဖြစ်တိုင်းဖြစ်တိုင်းသတိဥစည်းပြီးတော့တိနေတဲ့အလေးအကျင့်လေးကိုကြိုးစားပြီးတော့ကျင့်သုံးရမယ်အဲ့ဒီအလေးအကျင့်များလာလို့ရှိရင်ကိုယ်ဘာဖြစ်လာတော့အကျင့်ကောင်းလာမယ်ပေါ့ဟုတ်လားအကျင့်ကောင်းပြီဆိုရင်တော့ဒါအကုန်ကောင်းပြီလို့ပြောလို့ရတယ်ဟုတ်ရဲ့လားဒါကြောင့်ပြည်သက်ပေါင်းသူတော်ကောင်းတို့အကောင်းဆုံးဆေးဆိုတာဘာလဲလို့မေးရင်ဒီသတိပဋ္ဌာန်ပဲအကောင်းဆုံးရေဆိုတာလည်းဘာလဲလို့မေးရင်ဒီသတိပဋ္ဌာန်ပဲဘာကြောင့်လဲဆိုတော့အဆိုးဝါးဆုံးယောဂါလို့ဆိုတဲ့စိတ်ယောဂါကိုပျောက်ကင်းစေလို့ဟုတ်လားဘာကြောင့်လဲဆိုတော့အဆိုးဝါးဆုံးအညစ်အကြေးလို့ဆိုတဲ့စိတ်အညစ်အကြေးကိုတန့်ရှင်းသွားစေလို့ဟုတ်လားအဲ့ဒါကိုမြတ်စွာဘုရားကိုတော်တိုင်ဒီသတိပဋ္ဌာန်တုတ်ကိုမဟောသေးခင်မှာသတိပဋ္ဌာန်တရားကိုအားထုတ်မယ်ဆိုလို့ရှိရင်အကျိုးတရား9မျိုးရနိုင်တယ်ဆိုပြီးတော့အကျိုးကျေးဇူးကိုအရင်ပြောတယ်နော်အမှန်ကန်ချက်နဲ့ဟောတာနော်မြတ်စွာဘုရားကအဲ့ဒီအကျိုးကျေးဇူး9မျိုးကိုဒကာဓမ္မတို့ဦးဇင်းတို့တွေနော်အမြဲတမ်းနှလုံးသွင်းသင့်တယ်ဘာဖြစ်လို့နှလုံးသွင်းသင့်လဲဆိုတော့နှလုံးသွင်းမိလို့ရှိရင်သတိပဋ္ဌာန်တရားကိုအားထုတ်ခြင်းစိတ်ပို့ပြီးတော့ပြင်းထန်လာမယ်အဲ့ဒါဆိုရင်အားထုတ်ခြင်းစိတ်ပြင်းထန်လာသလောက်အားထုတ်ဖြစ်သွားမယ်ပေါ့ဒါကြောင့်မြတ်စွာဘုရားကကိုတော်မြတ်ရဲ့ဒေသနာတော်ကိုမဟောသေးခင်မှာအကျိုးကျေးဇူးကိုအရင်ပြောပြတယ်နော်ကပလာရောင်းတဲ့ပုဂ္ဂိုလ်ကသူ့ရဲ့ကပလာအထည်ဟာဘလို့နူးညံ့ပါတယ်ဘလို့အယောင်သွေးကောင်းပါတယ်နော်ဘလို့အဆင့်ရှိပါတယ်ဆိုတာကိုသူကကြေညာတယ်ပေါ့နော်ဓမ္မသာလင်စိတ်ဝင်စားမယ်ပေါ့ဟုတ်လားအဲ့ဒါလိုပဲသတိပဋ္ဌာန်ဒေသနာတည်းဟူသောကပလာကိုရောင်းချတော်မူမဲ့မြတ်စွာဘုရားကလည်းကိုရောမြတ်ရဲ့သတိပဋ္ဌာန်ဒေသနာသည်ဘလောက်ထိအစွမ်းတတ္တိကြီးမားတယ်ဘလောက်ထိကောင်းကျိုးချမ်းသာကိုရနိုင်စွမ်းရှိတယ်ဆိုတာကိုအရင်ပြောပြတယ်ပေါ့အဲ့ဒါကိုပိဿပေါင်းသူတော်ကောင်းတို့မကြာခဏနှလုံးသွင်းရမယ်ဟုတ်လားအဲ့ဒါကိုဦးဇင်းတို့ဆက်ပြီးတော့ပြောမယ်နော်သတိပဋ္ဌာန်တရားကိုပွားများရင်ရရှိနိုင်တဲ့အကျိုးကျေးဇူးများဧကာယနောယံဘိက္ခဝေမေဃောတတ္တနံဝိသုဒ္ဓိယသောကံပရိဒေဝနံသမတိကမာယဒုက္ခဒေါမနတနာအထင်ကမာယညာယတအဓိကမာယနိဗ္ဗာနတသစ္စိကိရိယာယယရိတံစတ္တရောတတိပဋ္ဌာနာယဟန်တို့တဲ့တတိပဋ္ဌာန်တရား၄ပါးဆိုတာလောကကြီးမှာရှိတယ်တဲ့ဒါခုနတုန်းကဦးဇင်းတို့အချင်းချုပ်ပြောခဲ့ပြီနော်အဲ့ဒီတတိပဋ္ဌာန်တရား၄ပါးဆိုတဲ့အဲ့ဒီလမ်းဟာဧကာယနာတဲ့တကြောင်လေသောလမ်းဖြစ်တယ်တဲ့ဘယ်ကိုရောက်စေတတ်တဲ့တကြောင်လေသောလမ်းလဲဆိုတော့နိဗ္ဗာန်ချမ်းသာကိုရစေတတ်တဲ့ရောက်စေတတ်တဲ့တကြောင်လေသောလမ်းအဲ့ဒီမှာတကြောင်လေသောလမ်းဆိုတာနဲ့ပတ်သက်ပြီးတော့မြတ်စွာဘုရားကအသေးစိတ်9ချက်ဟောတယ်ပထမရရှိမဲ့အကျိုးကျေးဇူးကဘာလဲဆိုတော့တတ္တနံဝိသုဒ္ဓိယတတ္တဝါတွေရဲ့တဏ္ဍာမှာအထူးထူးပြပြဖြစ်နေတဲ့အထူးထူးပြပြသောစိတ်ရဲ့အညစ်အကြေးလို့ဆိုရတဲ့ဒီကိလေသာတရားတွေကိုလုံးဝတန့်ရှင်းဖြူရှင်သွားစေဖို့အတွက်ဒါတကြောင်ဒီသောနိလန်ဖြစ်တယ်တဲ့ဆိုလိုတာကယခုနကဒေသနာတွေနဲ့ဆက်ဆက်ပြီးတော့နားလည်ရမယ်နော်အဆိုးဆုံးသောယောဂါလို့ဆိုတဲ့စိတ်ယောဂါကိုပျောက်ကင်းသွားစေမဲ့တကြောင်ဒီသောနိလန်တနည်းအားဖြင့်တစ်ခုတည်းသောဆေးပေါ့ဟုတ်ရဲ့လားစိတ်ရဲ့အညစ်အကြေးကိုတကယ်တန့်ရှင်းဖြူရှင်အောင်လျှော့ဖွတ်နိုင်မဲ့တခုတည်းသောရေအဲ့ဒါဘာလဲဆိုတော့သတိပဋ္ဌာန်တရားသတိပဋ္ဌာန်တရားကိုပွားများမယ်ဆိုလို့ရှိရင်စိတ်ထဲမှာလောဘဒေါသမောဟအစရှိတဲ့အညစ်အကြေးလောဘဒေါသမောဟအစရှိတဲ့ယောဂပျောက်ကင်းရမယ်တန့်ရှင်းခြင်းကိုဖြစ်စေမယ်ဒါကိုဒကာမတို့ဦးဇင်းတို့တွေလက်တွေ့ကြိုးစားအထောက်ကြည့်လို့သိနိုင်တယ်ဟုတ်လားဆိုလိုတာကတဆင်ကြားစကားလောက်နဲ့ကို့မှာရက်ထားเสียမလို့ဒါသူများပြောတာပဲငါလည်းသိနိုင်တာမဟုတ်ဘူးဆိုတဲ့တရားမျိုးမဟုတ်ဘူးဟုတ်ရဲ့လားအဲ့တော့လက်တွေ့ပဲကြိုးစားကြည့်ဆိုကြပါစို့အာနာပါနဝင်လေထွက်လေထိတာလေးကိုသိပြီးတော့နေကြည့်ဒါအလွယ်ကူဆုံးနည်းကလေးဟုတ်လားအဲ့ဒီဝင်လေထွက်လေထိတာလေးကိုသိနေတဲ့အချိန်မှာဘာလောဘဒေါသမောဟမှာအဲ့ဒီအချိန်မှာမဖြစ်ဘူးဆိုတာအလွန်ထင်ရှားတယ်ဖြစ်ခွင့်ကိုမရှိဘူးသူကထိတာကိုပဲသူသိနေတယ်သူသိနေတဲ့အရာကလည်းတကယ်အမှန်တရားကိုသူသိနေတယ်စိတ်ကူးရင်တွေကိုသိနေတာလည်းမဟုတ်ဘူး
ပြီးရင်သူကဉာဏ်ပညာပိုးပြီးတော့ကြီးလာမယ်ကိလေသာကင်းယုံနေမကဘူးဉာဏ်ပညာပိုးပြီးတော့ကြီးမယ်နော်ဉာဏ်ပညာပိုးကြီးမယ်ဆိုတာကပြီးရင်ဦးဇင်းဆက်ပြီးတော့ပြောတဲ့အကျိုးကျေးဇူးတွေမှာပါသွားလိမ့်မယ်လောလောဆယ်ကတော့ဒကာဓမ္မတို့ဦးဇင်းတို့တွေဒီခန္ဓာမှာဖြစ်နေတဲ့သဘာဝတရားကိုဖြစ်နေတဲ့အတိုင်းတိနေတဲ့အချိန်တိုင်းမှာဘာလောဘဒေါသမောဟအပူဓာတ်အလောင်ဓာတ်မှာမဖြစ်ဘူးဆိုတာကတော့ထင်ရှားတယ်ဘာဖြစ်လို့လဲဆိုတော့ဒီသဘာဝတွေကိုသိရင်နဲ့ဒီသဘာဝတရားတွေဟာဖြစ်ပေါ်လာတယ်ပြီးရင်ပျက်စီးချုပ်ပြောင်းသွားတယ်နောက်ထပ်ဒလဇတ်အစားထုတ်ပြီးတော့ဖြစ်ပြန်တယ်ပြီးရင်ပျက်စီးသွားတယ်ဒါကပြောနေတာကအလွန်နှေးတယ်သူတို့ရဲ့ဖြစ်စဉ်ကအလွန်မြန်တယ်ဘလောက်ထိမြန်လဲဆိုလို့ရှိရင်တစ်စက္ကန့်ကိုဘယ်နှခါဖြစ်ပြီးတော့ဘယ်နှခါပြတ်သွားတယ်လို့ပြောလို့မရတော့အောင်မြန်တယ်ဆိုကြပါစို့လေဒီစတော်ဘုရားကြီးပေးတဲ့ဥမာလေးဦးဇင်းကသဘောကျလုံးလို့အမြဲတမ်းထည့်ပြောတယ်ရွက်ရည်1000လောက်ရှိတဲ့စာအုပ်ကြီးတစ်အုပ်အလွန်ထက်တဲ့တန်ချောင်းတစ်ချောင်းတင်ပြီးတော့ဘောက10ပေါင်တူနဲ့ထုချလိုက်မယ်ဒိုင်းဆိုဟိုဘက်ဒီပဲပေါက်ထွက်သွားတယ်အပေါ်ဆုံးရွက်ကနေအောက်ဆုံးရွက်ထိဒိုင်းဆိုပေါက်သွားတယ်ဒိုင်းဆိုတဲ့အချိန်လေးဟာတစ်စက္ကန့်ရဲ့10ပုံလို့တပုံတောင်ရှိမှာမဟုတ်အလွန်တူတောင်းတဲ့အချိန်လေးမှာအရွက်1000ပေါက်သွားတယ်ရုပ်တရက်ကြည့်ရင်တော့ဒီအရွက်1000ဒိုင်းဆိုပေါက်သွားတော့တပြိုင်တည်းထဲပေါက်သွားတယ်လို့ထင်ရတော့ဒါပေမဲ့တပြိုင်တည်းထဲတစ်ခါတည်းပေါက်သွားတာမဟုတ်ဘူးတရွက်ပြီးမှတရွက်ပေါက်သွားတာပထမတရွက်ပေါက်တယ်ပြီးရင်ဒုတိယအရွက်မပေါက်သေးခင်မှာပထမရွက်နဲ့ဒုတိယရွက်အကြားမှာဖြတ်သန်းနေတဲ့ကာလလေးရှိအောင်မယ်။ဘာလို့ဆိုပထမရွက်နဲ့ဒုတိယရွက်ကြားမှာအာကာသလေးအကြားလေးရှိတယ်မဟုတ်လား။အဲ့ဒီအကြားကိုဖြတ်သန်းတဲ့ကာလသူတူလေးပေါ့မရှိဘူးလား။ရှိတယ်ဒါညနေစဉ်းစားကြည့်ရင်သိနိုင်တယ်။အဲ့ဒီမှာဒုတိယရွက်ပေါက်တယ်ပြီးရင်ဒုတိယရွက်နဲ့တတိယရွက်အကြားမှာရှိတဲ့အာကာသလေးကိုဖြတ်အောင်မယ်ပြီးရင်တတိယရွက်ကိုဆက်ဖောက်မယ်။ပြောတာကအလွန်နှေးတယ်ဖြစ်သွားတာရင်ကြီးတွေဦးဇင်းကစဉ်းစားကြည့်မိတယ်။ဆိုအဝေးကြီးရောက်သွားတယ်မြူမုံလေးတွေကိုသူဖြတ်တန်းသွားတယ်ဖြတ်တန်းသွားတဲ့အခါမှာပထမမြူမုံကိုဖြတ်တန်းပြီးမှဒုတိယမြူမုံကိုဖြတ်တန်းရတယ်မြူမုံတစ်မုံကိုဖြတ်တန်းသွားတဲ့အချိန်ကာလဟာဘယ်လောက်ကြာမလို့ပြောလို့မဖြစ်ဘူးဟုတ်ရလားအေးဒါကြောင့်ပိဿပေါင်းသူတော်ကောင်းတို့ဒီယုတ်တည်နံတွေဒီသဘာဝတရားတွေရဲ့ဖြစ်ချင်းပြည့်ချင်းဆိုတာအလွန်မှလျင်မြန်တဲ့နှုံသားနဲ့ဖြစ်ပြီးပြည့်နေကြတဲ့သဘောအဲ့လောက်ကြီးအသေးစိတ်မတိအောင်တောင်မှတတိပဋ္ဌာန်ဒေသနာနည်းနဲ့အညီစ조사အထုတ်မယ်ဆိုလို့ရှိရင်ဖြစ်လာတယ်မရှိတော့ပြန်ဘူးနောက်ထပ်ဖြစ်လာပြန်တယ်မရှိတော့ပြန်ဘူးဟောကြားလိုက်တယ်မရှိတော့ပြန်ဘူးတွေးလိုက်တယ်မရှိတော့ပြန်ဘူးတွေးမိတယ်မရှိတော့ပြန်ဘူးခံစားလိုက်တယ်မရှိတော့ပြန်ဘူးဟုတ်လားဖြစ်လာပြီးတော့ပျက်စီးသွားတယ်ကွယ်ပြောက်သွားတယ်ချုပ်ပြောက်သွားတယ်ဟုတ်တော်ဝအဘာဝတော့ဖြစ်ပြီးတော့မရှိတော့ဒါပေမဲ့နောက်ထပ်ဖြစ်เสียအကြောင်းတွေကရှိနေတော့ဆက်ဖြစ်ပြီးတော့သဘာဝတရားတွေကအဖြစ်တရားတွေကဆက်ပြီးတော့ဖြစ်မနေဘူးလားဖြစ်တယ်ဖြစ်တိုင်းလည်းပဲပြီးဆုံးချုပ်ပြောက်သွားတာကြီးပဲဟုတ်လားအဲ့ဒီသဘာဝတွေကိုသိနေတဲ့အခိုက်အတန့်မှာဘာလောဘမှမဖြစ်ဘူးဘာဒေါသမှလည်းဖြစ်เสียအကြောင်းမရှိဘူးအမှန်တိုင်းသိနေတဲ့အတွက်ကြောင့်ဘာမောဟမှလည်းမဖြစ်ဘူးဟုတ်ရဲ့လားဒါကြောင့်အဲ့ဒီအချိန်မှာလောဘဒေါသမောဟအညစ်အကြေးကင်းတယ်လို့မဆိုနိုင်ဘူးလားလောဘဒေါသမောဟတည်းဟူသောယောဂအဲ့ဒီအချိန်မှာတတ္တာရရနေတယ်လို့မဆိုနိုင်ဘူးလားဘာဆေးနဲ့ကုလိုက်တာတော့သတိပဋ္ဌာန်ဆေးနဲ့ကုလိုက်တာဘာရေနဲ့ဆေးလိုက်တာလေသတိပဋ္ဌာန်ရေနဲ့ဆေးလိုက်တာဒါကြောင့်မြတ်စွာဘုရားကိုရောမြတ်ရဲ့သတိပဋ္ဌာန်တရားဒေသနာသည်တဲ့တတ္တနံဝိသုဒ္ဓိယတတ္တဝါတို့ရဲ့တဏ္ဍမှာရှိတဲ့စိတ်အငြိအကျေးစိတ်ယောဂဒီသဘာဝတရားတွေကိုတန့်ရှင်းစင်ကြယ်သွားစေဖို့အတွက်တကြောင်ဒီသောလမ်းဖြစ်တယ်တဲ့ဧကာယနာတကြောင်ဒီသောလမ်းဆိုတော့အဖြစ်ကျန်တာတွေကိုအကုန်ကန့်ကွက်ထားရမရဘူးလားကျန်တဲ့သာသနာပြင်ပနီးတွေနဲ့ကြိုးစားအထုတ်လို့ကတော့စိတ်ရဲ့အငြိအကျေးတကယ်ကင်းဝေးမှာမဟုတ်ဘူးစိတ်ယောဂတကယ်ပြောက်မှာမဟုတ်ဘူးတတိပဋ္ဌာန်ဒေသနာသီးသားလဲစိတ်အညစ်အကြေးကိုကင်းဝေးစေတဲ့တစ်ခုတည်းသောနီလန်းတဲ့ဒီနီလန်းပဲရှိတယ်ဟုတ်လားနောက်ပြီးတော့တောကပရိဒေဝနာတမတိကမာယတဲ့တတိပဋ္ဌာန်ဒေသနာကိုပွားများမယ်ဆိုလို့ရှိရင်ဒုတိယမြောက်နဲ့တတိယမြောက်ရရှိနိုင်တဲ့အကျိုးကျေးဇူးကဘာလဲဆိုတော့တောကနဲ့ပရိဒေဝံကိုလွန်မြောက်သွားစေမယ်တဲ့နော်တောကပရိဒေဝနာတမတိကမာယတောကဆိုတဲ့ဆိုရင်ချင်းပရိဒေဝဆိုတဲ့ငိုကြွေးခြင်းဆိုရင်ချင်းငိုကြွေးခြင်းကိုကြော်လွှားသွားနိုင်တယ်မင်းတို့အောက်ကထားခဲ့ပြီးတော့သူကအပေါ်ကနေကြော်လွှားသွားနိုင်တယ်ဒါကိုဒီဟာတွေဒီခလုတ်တွေကိုတိုက်เสียအကြောင်းမရှိဘူးကြော်လွှားသွားနိုင်တယ်ဟုတ်လားဆိုလိုတာက
သတိပဋ္ဌာန်ဒေသနာကိုပွားများလို့တကယ်ဉာဏ်ပညာရင့်ကျက်လာပြီဒီလမ်းကိုဒီသတိပဋ္ဌာန်လမ်းကိုရှောက်မယ်ဆိုလို့ရှိရင်တောကဖြစ်เสียကြုံလဲတောကဖြစ်မှာမဟုတ်ငိုเสียကြုံလဲငိုမှာမဟုတ်အခုဒကာဓမ္မတို့ဦးဇင်းတို့တွေကမစိုးရိမ်မှုဟိမငိုဘူးဟိဆိုတာကဘာလို့မစိုးရိမ်တာတော့ဘာလို့မငိုတာတော့ဆိုစိုးရိမ်เสียမတွေ့သေးလို့ငိုเสียမတွေ့သေးလို့စိုးရိမ်เสียတွေ့ရဲ့နဲ့မစိုးရိမ်တာမဟုတ်ငိုเสียတွေ့ရဲ့နဲ့မငိုတာမဟုတ်တဲ့ပြောရင်ကိုကတော်လုံးလို့အဲ့လိုဖြစ်နေတာမဟုတ်ဟိုကကိုကိုစိုးအောင်လုပ်မဲ့အရာတွေမတွေ့သေးလို့ကိုကအနေထားကောင်းနေတာအဲ့တော့တကယ်တမ်းကစိုးရင်စရာငိုကြွေးစရာကလည်းတစ်ချိန်မှတေချာပေါက်တွေ့မှာနော်တွေ့လာတဲ့ခါတကယ်မှတို့ဦးရှင်တို့ဘာဖြစ်မလို့ဆိုစိုးရင်ရအောင်မယ်ငိုကြွေးရအောင်မယ်စိုးရင်စရာငိုကြွေးစရာတွေ့မယ်ဆိုတာကဘာကိုပြောတာတုံးဆိုတော့ပျက်စီးမှုကြုံရလိမ့်မယ်ဆိုတာကိုပြောတာပျက်စီးမှုဆိုတာမကြုံဘူးလို့ဘယ်တော့မှမရှိဘူးပြည့်စုံခြင်းတံပတ္တိတို့မြည်သည်ပျက်စီးခြင်းဝိပတ္တိတရားဖြစ်တာလေအဆုံးသတ်ရတယ်။ဝိပတ္တိတရားမရှိတဲ့တံပတ္တိတရားဆိုတာလောကမှာမရှိဘူး။နော်မသေးဆုံးတဲ့မွေးဖွားခြင်းဆိုတာမရှိဘူး။မပြတ်သောဖြစ်ခြင်းဆိုတာမရှိဘူး။ဒါကြောင့်ဒကာဓမ္မတို့ဦးဇင်းတွေမကွဲကွာသောတွေ့ဆုံခြင်းဆိုတာလည်းမရှိဘူး။အဲ့ဒီပျက်စီးခြင်းအဲ့ဒီကွေကွေးခြင်းတွေဟာဒကာဓမ္မတို့ဦးဇင်းတို့ကိုစိုးရိမ်အောင်တစ်ချိန်မှနှိပ်စက်လိမ့်မယ်။နှိပ်စက်ဖို့စောင့်နေမယ်နော်ငိုကြွေးအောင်သူတို့ဟာစောင့်နေလိမ့်မယ်အဲ့ဒီအချိန်မှာကိုယ့်ရဲ့အည်အသွေးကိုအမှန်တိုင်းသိရမှာပဲအဲ့တော့ဒကာမတော်ဦးရှင်တို့စိုးရိမ်စရာနဲ့တွေ့လို့မစိုးရိမ်ဘူးငိုစရာနဲ့တွေ့လို့မငိုဘူးဆိုတာကဘာဖြစ်လို့လဲဆိုတော့ဆွဲလန်းမှုနည်းလို့ပဲဒါရဲ့အပေါ်မှာအမှန်တိုင်းသိတဲ့အတွက်ကြောင့်ဆွဲလန်းမှုနည်းနေတယ်ခုဒကာမတော်ဦးရှင်တို့တွေကပျက်စီးမှုကိုလည်းမပျက်စီးအောင်မလုပ်နိုင်ဘူးဒါကတော့ဘယ်သူမှလုပ်လို့မရဘူးပျက်စီးမှုကိုမပျက်စီးအောင်လုပ်ဖို့ဆိုတာကမဖြစ်နိုင်တဲ့ကိစ္စဆွဲလန်းမှုကိုသာလည်းမဆွဲလန်းအောင်လုပ်လို့ဖြစ်တာတကယ်တမ်းကစိုးရိမ်တယ်ဆိုတာပျက်စီးမှုနဲ့လည်းကြုံတယ်ဆွဲလန်းမှုလည်းရှိတယ်ဆိုမှစိုးရိမ်မှုဆိုတာဖြစ်တာဟုတ်လားအခုဆွဲလန်းမှုရှိနေတယ်ဒါပေမဲ့ပျက်စီးမှုမကြုံသေးတော့စိုးရိမ်မှုကမဖြစ်သေးဘူးသဘောပေါက်လားဒီပျက်စီးမှုကြုံပြီဆိုရင်ဆွဲလန်းမှုလည်းရှိနေမယ်ဆိုရင်ဟောအကြောင်းတွေကစုံသွားပြီညီးသွားပြီဆိုရင်အဲ့ချိန်မှာငိုရလိမ့်မယ်ဟုတ်ရဲ့လားတချို့ကြတော့လည်းပဲတကယ်အသိဉာဏ်ကြီးတဲ့ပုဂ္ဂိုလ်တွေပျက်စီးမှုနဲ့ကြုံတယ်သို့တော့သူတို့ကဆွဲလန်းမှုနည်းပါတဲ့အတွက်ကြောင့်သူတို့မှငိုတဲ့အဆင့်ထိရောက်အောင်မဆင်းရဲဘူးသဘောပေါက်လားဒါကြောင့်ဒကာဓမ္မတို့ဦးချင်းတို့မှာမဖြေရှင်းရသေးတဲ့ပြဿနာကြီးမားတဲ့အပြစ်တစ်ခုရှိတယ်ပေါ့အဲ့ဒါကဘာလဲဆိုတော့ပျက်စီးမဲ့အရာတွေကိုဆွဲလန်းမိခြင်းပဲကိုဆွဲလန်းထားတဲ့အရာတွေကမပျက်စီးမဲ့အရာမဟုတ်ပျက်စီးမဲ့အရာတွေကိုဆွဲလန်းထားတယ်မပျက်စီးအောင်ကဘုရားလည်းမတတ်နိုင်ဘူးဇူမမတတ်နိုင်ဘူးဒါသဘာဝတရားကြီးရဲ့လမ်းစဉ်သူကဒီနေ့တစ်ချိန်မှတွေ့မယ်ဟုတ်လားမဆွဲလန်းအောင်သာလည်းဒကာဓမ္မတို့ဦးဇင်းတို့ကြိုးစားဖို့ဖြစ်နိုင်တာဒါကြောင့်မြတ်စွာဘုရားကလည်းမဆွဲလန်းဖို့သာလည်းတရားကိုဟောတယ်လို့မဆိုနိုင်ဘူးလားဆိုနိုင်တယ်အဲ့တော့သတိပဋ္ဌာန်ဒေသနာလေးနဲ့အညီကြိုးစားအထောက်လို့အသိဉာဏ်တွေကြီးလာပြီဆိုရင်အနိစ္စဒုက္ခအနတ္တဖြစ်တဲ့ဒီသဘောဝတရားတွေဟာတကယ်တမ်းကဆွဲလန်းတဲ့ဆွဲလန်းတိုက်တဲ့တရားတွေမဟုတ်ဘူးတနည်းအားဖြင့်ဆွဲလန်းစရာကောင်းတဲ့တရားတွေမဟုတ်ဘူးလို့သူအမှန်တိုင်းသိတဲ့အတွက်ကြောင့်ဆွဲလန်းမှုအ ਨੇ ဆုံးတော့မနှဲပြီဘူးလားနှဲပဲနောက်ဆုံးအရိယာမဉ္ဇဉ်ပူဉ္ဇဉ်တွေကိုရခဲ့မယ်ဆိုရင်ဆွဲလန်းမှုကိုသူ့အပိုင်းနဲ့သူအမြင့်ပြတ်ပယ်ရှားနိုင်တဲ့အဆင့်ကိုမရောက်ပြီဘူးလားရောက်ပဲအဲ့ဒါလို့ဆွဲလန်းမှုကိုရော့ပါအောင်သူတို့ကြိုးစားနိုင်တဲ့အတွက်ကြောင့်ဆွဲလန်းမှုကိုချုပ်ဆုံးသွားအောင်ကြိုးစားနိုင်တဲ့အတွက်ကြောင့်စိုးရိမ်စရာနဲ့တွေ့လဲသူတို့မစိုးရိမ်တော့ဘူးငိုစရာနဲ့တွေ့လဲမငိုတော့ဘူးဒါကြောင့်ဒကာဓမ္မတို့ဦးဇင်းတို့တွေကိုယ့်ရဲ့အခြေအနေမှန်ကိုကိုယ်တိုင်သိဖို့လိုတယ်နော်ကိုယ့်အခြေအနေမှန်သဘောကဘယ်လိုတော့စိုးရင်တရားနဲ့တွေ့ရင်စိုးရင်အောင်ပဲငိုစရာနဲ့တွေ့ရင်ငိုရအောင်ပဲအဲ့ဒါမစိုးရင်ခြင်းမှုမငိုခြင်းမှုဆိုရင်တော့ဆွဲလန်းမှုကိုလျှော့ချပေးနိုင်တဲ့ဒီနေ့ဆွဲလန်းမှုကိုအမြင့်ပြတ်ဖြုတ်သိမ်းပေးနိုင်တဲ့အစွမ်းရှိတဲ့ဒီသတိပဋ္ဌာန်ဒေသနာတော်နည်းနဲ့အညီစ조사အထောက်ကြဖို့မလိုဘူးလားလိုတယ်ဒါကြောင့်မြတ်စွာဘုရားကသတိပဋ္ဌာန်တရားကိုပွားများမယ်ဆိုလို့ရှိရင်ဒုတိယနဲ့တတိယအကျိုးကျေးဇူးစိုးရိမ်ခြင်းနဲ့ငိုကြွေးခြင်းကိုလွန်မြောက်သွားစေလိမ့်မယ်တဲ့ဒီနေ့အဖြစ်မစိုးရိမ်ဖို့မငိုကြွေးဖို့အတွက်ရှောက်နှမ်းရမယ်တခုတည်းသောလမ်းဒါကိုဧကာယနာလို့ပြောတယ်ဟုတ်လားဒီပြင်လမ်းလျှောက်လို့ဒီပြင်နီးနေကတော့စိုးရိမ်မှုငိုကြွေးမှုလွတ်မြောက်เสียအကြောင်းမရှိဘူးပိုးတိုးလာတဲ့အပဲရှိတယ်ဆွဲလန်းမှုတွေသာလည်းများပြီးတော့များသောအားဖြင့်တော့တေဂာနီးရောက်ရင်တော့ငိုကြတာပဲများပါတယ်။ဟာတေဂာနီးမှာမငိုတဲ့လူဆိုတာအလွန်မှတွေ့ရခဲ့တယ်။နော်ကိုယ်တိုင်လည်းပဲကိုအခြေအနေမှန်သိအောင်ကြိုတင်ပြီးတော့စဉ်းစားပြီးတော့မထားသင့်ဘူးလား။ငါဘလို့အခြေအနေရှိလဲဆိုတာလေးပေါ့နော်။အဲ့ဒါဦးဇင်းတို့တတိယဒုတိယတတိယအကျိုးကျေးဇူးပေါ့
နောက်ဦးဇင်းတို့စရုဋ္ဌနဲ့ပြင်စမမြောက်အကျိုးကျေးဇူးတဲ့အဲ့ဒါကိုကျတော့မြတ်စွာဘုရားဘာဟောလဲဆိုတော့ဒုက္ခဒေါမနတနဲ့အထင်ကမာယကိုယ်ဆင်းရဲခြင်းဒုက္ခစိတ်ဆင်းရဲခြင်းဒေါမနတတရားတို့ကိုအထင်ကမာယချုပ်ပြောက်သွားစေဖို့အတွက်ဧကာယနောဟောဒီသတိပဋ္ဌာန်တရားတကြောင်လီသောလမ်းပဲတဲ့ဒါကဓမ္မတို့ဦးဇင်းတို့ဒုက္ခဒီရုပ်ပိုင်းဆိုင်ရာခန္ဓာကြီးရှိနေလို့ဒုက္ခကတော့တွေ့ကြရမယ်ကြုံကြရမယ်ဒေါမနတဆိုတာကလည်းပဲဒီပဋိက္ခတန်ရောစဉ်ကိုမပယ်ရသေးတဲ့အတွက်ကြောင့်ပဋိက္ခနုတ္တယဆိုတဲ့ဒီအနုတ္တယကိုမဖယ်ရသေးတဲ့အတွက်ကြောင့်ဒေါသဖြစ်ခွင့်ကြုံလာလို့ရှိရင်ဒေါသဖြစ်ပြီးတော့ဒေါမနတဝေဒနာနော်စိတ်မချမ်းမသာဖြစ်เสียအကြောင်းကိုမရှိဘူးလားရှိတယ်ဒုက္ခလည်းတွေ့ရအောင်မယ်ဒေါမနတလည်းဖြစ်ရအောင်မယ်အဲ့ဒီဒုက္ခအဲ့ဒီဒေါမနတတရားတွေချုပ်ဆုံးသွားခြင်းတယ်ဆိုလို့ရှိရင်သတိပဋ္ဌာန်တရားကိုပွားများရမယ်တဲ့အဲ့တော့ဦးဇင်းတို့ဒီနေရာမှာသတိပဋ္ဌာန်တရားကိုပွားများလို့ယဟန္တာဖြစ်ပြီးတော့ဒီဘဝသုတိရဲ့ချမ်းမဲ့မှာနောက်ထပ်ဘာခန္ဓာမှမဖြစ်တော့တဲ့အတွက်ကြောင့်ဘာဒုက္ခမှဖြစ်เสียအကြောင်းမရှိတော့ဘူးဘာဒေါမနတမှဖြစ်เสียအကြောင်းလည်းမရှိတော့ဘူးဒါကတော့အထွတ်အထိပ်အကြဆုံးအကျိုးကျေးဇူးပေါ့ဟုတ်လားအေးအခုအကယ်၍ယဟန္တာမဖြစ်သေးခင်ဂျာကာလမှာလည်းပဲသတိပဋ္ဌာန်ဒေသနာနည်းကိုပွားများခြင်းဖြင့်ဒီပုထုသင်တဘာဝတရားအတိုင်းကိုပဲဒီဒုက္ခဒေါမနတတရားကိုလျော့ပါသွားစေတာကတော့အမှန်ပဲဆိုကြပါစို့ပေသပေါင်းသူတော်ကောင်းတို့လည်းပဲဒီသူတော်ကောင်းတရားနဲ့ပတ်သက်ပြီးတော့အကြမ်းမြင်ဘူးတုဒ္ဒတွေအများကြီးရှိကြမှာပါနောက်သတိပဋ္ဌာန်တရားကိုကြိုးစားအထုတ်လို့ယောဂပျောက်သွားတာဒီနောက်ရုပ်ပိုင်းဆိုင်ရာယောဂကိုပြောတာနော်စိတ်ပိုင်းဆိုင်ရာယောဂကိုဒီနေရာပြောနေတာမဟုတ်စိတ်ပိုင်းဆိုင်ရာယောဂပျောက်တာကတော့ဒါကတော့ဦးစားပေးပြီးတော့ပြောရမယ့်အချက်ပေါ့အခုလောလောဆယ်ဒုက္ခကိုနေပါသွားစေတယ်ဆိုတာနဲ့ပတ်သက်ပြီးတော့နောက်တရားအထုတ်လို့ယောဂပျောက်ကြတာယောဂတက်တာကြတာနော်အသက်ပို့ပြီးတော့ရှည်ရှည်နေရတာလောကကြီးမှာအများကြီးမရှိဘူးလားရှိတယ်နေရလိမ့်စာအတိအကျနော်နေရအချိန်အတိအကျနဲ့မှတ်တမ်းတင်ထားတာတွေအများကြီးရှိပါတယ်အထူးသဖြင့်ဦးဇင်းတို့တော်ကူးစတော်ကြီးနောက်ပြီးတို့ကြားဖို့ရတယ်နော်မာစီစတော်ကြီးရဲ့နိနာနေတရားနဲ့ညီစူးစမ်းအထုတ်ပြီးတော့အမျိုးမျိုးသောနော်ကုစားလို့မရနိုင်တော့တော့ဘူးလို့ထင်တဲ့ယောဂဝေဒနာတွေပျောက်ကင်းရသွားတာတွေအများကြီးရှိတယ်ဟုတ်လားဒါကိုဦးဇင်းတို့အသေးစိတ်ပြောရင်တရားသိပ်မျောသွားမှာဆိုလို့နော်အဲ့တော့သတိပဋ္ဌာန်တရားသည်ဒုက္ခကိုလျော့ပါစေတယ်နောက်ဆုံးတစ်နေ့ချုပ်ငြိမ်းသွားစေလိမ့်မယ်ဟုတ်လားဒေါမနတကိုလည်းပဲလျော့ပါစေတယ်နောက်ဆုံးတစ်နေ့ချုပ်ငြိမ်းသွားစေလိမ့်မယ်တကယ်တမ်းဒုက္ခဖြစ်ရတာလည်းမကောင်းဘူးဒေါမနတဖြစ်ရတာလည်းမကောင်းဘူးဒါတော့ပိဋကပေါင်းသူတော်ကောင်းတို့အလုံးသိကြရတယ်ပေါ့နော်အဲ့ဒီမကောင်းမှုဆိုတဲ့ဒုက္ခဒေါမနတတရားတွေတကယ်ချုပ်ဆုံးသွားခြင်းတယ်ဆိုလို့ရှိရင်ဒီသတိပဋ္ဌာန်တရားသည်ကျင့်သုံးအားထုတ်ရမယ်တခုတည်းသောနိလမ်းမှာတဲ့ဧကာယနဒုက္ခနဲ့ဒေါမနတကိုချုပ်ငြိမ်းသွားစေဖို့အတွက်ဒါဟာတကြောင်လေးသောလမ်းတဲ့ဟုတ်လားအကျိုးကျေးဇူးဘယ်နှပါးရှိပြီတော့ဗျာ၅ပါးရှိသွားပြီနော်နောက်ဆုံးဦးဇင်းတို့6ခုမြောက်နဲ့9ခုမြောက်ကြတော့ညာယတ္တအဓိကမာယနိဗ္ဗာန်တသစ္စိကိရိယာရတယ်အရိယမဉ္ဇဉ်ကိုရဖို့အတွက်ဧကာယနောဒါတကြောင်လေးသောလမ်းဖြစ်တယ်နိဗ္ဗာန်တသစ္စိကိရိယာယနိဗ္ဗာန်ချမ်းသာကိုမျက်မှောက်ပြုနိုင်ဖို့အတွက်ဒါဟာတကြောင်လေးသောလမ်းဖြစ်တယ်တဲ့သတိပဋ္ဌာန်တရားကိုပွားများလို့ရှိရင်သစ္စာလေးပါးကိုထွန်းထွန်းသိမြင်ပြီးတော့နိဗ္ဗာန်ချမ်းသာကိုမျက်မှောက်ပြုနိုင်တဲ့အရိယမဉ္ဇဉ်ဆိုတာကိုသိကြဖို့ရမယ်တဲ့ဉာဏ်ဒီအစင့်စင့်မြင့်ပြီးတော့ပေါ့နော်ဦးဇင်းတို့သတိပဋ္ဌာန်ဒေသနာနည်းနဲ့အညီစောစောကပြောခဲ့တယ်နော်အချင်းချုပ်နော်ယုတ်ကာယတွေကိုဖြစ်တိုင်းသိမယ်ဝေဒနာတွေဖြစ်တိုင်းသိမယ်စိတ်တွေဖြစ်တိုင်းသိမယ်ဓမ္မသဘာဝတွေဖြစ်တိုင်းသိမယ်အဲ့ဒါလို့ဖြစ်တိုင်းသာသိမယ်ဆိုလို့ရှိရင်ဒါတွေဟာပုဂ္ဂိုလ်တ attva မဟုတ်ဘူးဓမ္မသဘာဝတွေလို့သူပထမသိလာမယ်ပေါ့တက္ကာယဒိဋ္ဌိကိုတဖြည်းဖြည်းနဲ့ခွာလာနိုင်တယ်ပေါ့နော်ပြီးတော့ဒီဖြစ်နေတဲ့ဒီသဘာဝတရားတွေဟာလည်းပဲအကြောင်းမဲ့တက်တက်ကြီးဖြစ်တာမဟုတ်ဘူးဒါတွေဟာဖြစ်เสียအကြောင်းရှိလို့ဖြစ်တာလို့နော်အကြောင်းအကျိုးသဘောတွေကိုလည်းနားလည်လာတယ်ပေါ့တဖြည်းဖြည်းနဲ့ဒီဖြစ်ပေါ်လာတဲ့သဘာဝတရားတွေဟာဒလဇက်ဖြစ်ပြီးတော့ဒလဇက်ပဲပြီးဆုံးချုပ်ပြောင်းနေကြတာဆိုတဲ့ဒီအနိစ္စသဘာဝတွေကိုလည်းသိလာတယ်ပေါ့နော်မမြဲတဲ့သဘာဝတွေကိုသိမြင်မှုအားကြီးလာတာနဲ့အမျှတကယ်တမ်းကဒီအဖြစ်တရားတွေဒီဘဝဆိုတာဒီခန္ဓာဆိုတာတကယ်ကောင်းတဲ့သဘောမဟုတ်ဘူးဆိုတဲ့ဒုက္ခသဘောတွေကိုလည်းသူတဖြည်းဖြည်းနဲ့သိလာတယ်ပေါ့ဟုတ်လားဒါကလည်းပဲဖြစ်เสียအကြောင်းရှိရင်ဖြစ်တာပဲဖြစ်เสียအကြောင်းကုန်မှတနည်းအားဖြင့်သမုဒယသစ္စာချုပ်ငြိမ်းမှသာလေဒုက္ခသစ္စာတွေကချုပ်ငြိမ်းလိမ့်မယ်အစရှိသဖြင့်လောကကြီးကဒီခန္ဓာကြီးကနော်အကြောင်းအကျိုးသဘောအနတ္တသဘောလို့နော်ကိုအယံဝင်ပြီးတော့ဆွတ်လို့မရဘူးပေါ့ဖြစ်เสียရှိရင်ဖြစ်မယ်ဒီဖြစ်ပေါ်လာတာကိုလည်းပဲမပြည့်စည်အောင်အယူမတားလို့မရဘူး
ဖြစ်တာကိုလည်းဖြစ်เสียရှိရင်မဖြစ်နဲ့လို့လုပ်လို့မရဘူးဖြစ်ပြီးရင်လည်းဒါကိုကိုယ်ကြိုက်လွန်းလို့ဆိုပြီးထိန်းထားလို့လည်းမရဘူးဖြစ်เสียရှိရင်ဖြစ်တယ်ပြီးရင်ပြတ်သွားတယ်အဲ့ဒီလိုဒါဟာအနတ္တသဘာဝတရားပဲလို့သူသိလာတယ်မြင်လာတယ်ပေါ့ဒါလို့ဆိုလို့ရှိရင်ဒီဉာဏ်တွေဟာဒီကဓမ္မတို့ဦးဇင်းတို့တွေနော်ကြိုးစားအထုတ်မှုမရှိဘဲနဲ့တော့ဘယ်လိုမှရမှာမဟုတ်ဘူးနော်အေးအဲ့လိုကြိုးစားအထုတ်မယ်ဆိုရင်ဒီဉာဏ်တွေဟာတဖြည်းဖြည်းနဲ့ကိုယ်တန်တာမှာရှိလာမယ်အဲ့ဒီဉာဏ်တွေရင့်လာပြီးများလာပြီးဆိုတော့မှဘဝဟာဒုက္ခမြတာဖြစ်တယ်လို့အစရှိသဖြင့်သစ္စာ၄ပါးကိုသူတကယ်ထိုးထွင်းပြီးတော့သိသွားတယ်မြင်သွားတယ်ပေါ့အဲ့ဒီမှာနိဗ္ဗာန်ချမ်းသာကိုသူမျက်မှောက်ပြုရတယ်တော့ချမ်းသာတွေထဲမှာအကောင်းဆုံးချမ်းသာလို့မြတ်စွာဘုရားဟောတဲ့နိဗ္ဗာန်ချမ်းသာဆိုတာဘာလဲဆိုတာကိုသူတိတိကျကျဂဂနနသိသွားတယ်မြင်သွားတယ်ပေါ့အရိယာမဉ္ဇဉ်ကိုရသွားတယ်အရိယာမဉ္ဇဉ်ကိုရပြီဆိုလို့ရှိရင်ကိလေသာတရားတွေဟာသူ့အရှင်းနဲ့သူဘာဖြစ်သွားတော့ချုပ်ငြိမ်းသွားတယ်ဥပမာသောတပတ္တိမဉ္ဇဉ်ဖို့မဉ္ဇဉ်ကိုရခဲ့မယ်ဆိုလို့ရှိရင်တက္ကာယဒိဋ္ဌိဆိုတဲ့ငါဇွဲနဲ့ဝိရှိကိစ္စဆိုတဲ့အမှန်တရားတွေနဲ့ပတ်သက်ပြီးတော့သူတော်ကောင်းတရားနဲ့ပတ်သက်ပြီးတော့ယရဏမြတ်သုံးပါးနဲ့ပတ်သက်ပြီးတော့ဒိုလောတွေးတောပြီးတော့မဆုံးဖြတ်နိုင်တဲ့ယုံမှားတန်တရားတွေဘာဖြစ်သွားမလို့ချုပ်ငြိမ်းသွားမယ်တက္ကာယဒိဋ္ဌိနဲ့ဝိရှိကိစ္စကိုအပြည့်အစုံချုပ်ငြိမ်းစေနိုင်တဲ့အစွမ်းတတ္တိရှိတာနဲ့အမျှထိုတက္ကာယဒိဋ္ဌိနဲ့ဝိရှိကိစ္စတို့ကြောင့်ဖြစ်ပေါ်လာမဲ့ငရဲတိရစ္ဆာန်ပြိတ္တာအတုရကေဆိုတဲ့အလွန်ဆိုးဝါးတဲ့ဒုက္ခဘဝဇိုးတွေကိုလည်းပဲတခါတည်းချုပ်ငြိမ်းပြရမရောက်ဘူးလားရောက်တယ်အစွမ်းလုံးဆိုတော့အရိယာမဉ္ဇဉ်ရဲ့အစွမ်းပဲဟုတ်လားအေးတကယ်လို့သာအဲ့ဒီအဆင့်နဲ့မရက်ဖဲနဲ့အတိညာဏ်ကိုတတိပဋ္ဌာန်ဒေသနာကိုပွားများရင်းဖြင့်တတိပဋ္ဌာန်ဒေသနာတော့နီးနဲ့အညီပွားများရင်းဖြင့်အရဟတမေဉာဏ်ကိုရအောင်ကြိုးစားအထုတ်နိုင်မယ်ဆိုရင်တော့ကိလေသာတရားမှန်သမျှအကုန်လုံးကိုချုပ်ဆုံးသွားစေလိမ့်မယ်တပြိုင်တည်းထဲမှာပဲထိုကိလေသာတို့ကြောင့်ဖြစ်ပေါ်လာမဲ့ဒုက္ခတွေကိုပါချုပ်ဆုံးသွားစေရမရောက်ဘူးလားရောက်တယ်ဘုဇုရဲ့အစွမ်းလုံးဆိုတော့အရိယာမဉ္ဇဉ်ရဲ့အစွမ်းဟုတ်လားအဲ့ဒါလောက်အစွမ်းတတ္တိရှိတဲ့အရိယာမဉ္ဇဉ်ကိုတတိပဋ္ဌာန်တရားတော်နဲ့အညီကြိုးစားရင်းဖြင့်ရနိုင်တယ်ဒီနေရာဖြင့်တတိပဋ္ဌာန်ဒေသနာတော်သည်အရိယာမဉ္ဇဉ်၄ပါးကိုရရှိဖို့အတွက်တကြောင်တည်းသောလမ်းလျှောက်လန်းရမယ်လမ်းပါတဲ့ဟုတ်ရဲ့လားအာမခံချက်ကြီးမားစွာဖြင့်မြတ်စွာဘုရားဟောထားနော်အေးနောက်ပြီးတော့နိဗ္ဗာန်တ္တသစ္စည်းကရိယာယနိဗ္ဗာန်ချမ်းသာကိုမျက်မှောက်ပြုမိတယ်ဒီနေရာမှာဥရှင်တို့အရိယာမဉ္ဇဉ်ဖြင့်နိဗ္ဗာန်ကိုမျက်မှောက်ပြုတဲ့အပိုင်းကိုပြောပြီးတာဖြစ်တဲ့အတွက်ကြောင့်အရိယာဖို့ဉဏ်ဖြင့်နိဗ္ဗာန်ချမ်းသာကိုမျက်မှောက်ပြုတာကိုပြောတာတဲ့နိဗ္ဗာန်တ္တသစ္စည်းကရိယာယဆိုကြပါစို့အရိယာမဉ္ဇဉ်ကိုရပြီဆိုလို့ရှိရင်တော့ကာလမချဘဲနဲ့အရိယာဖို့ဉဏ်ဆိုတာမရဘူးလားနော်အာကာလီကောတရားဆိုတာအခါမလင့်အကျိုးပေးတယ်ဆိုတာအဲ့ဒါပဲအရိယာမဉ္ဇဉ်ဆိုတာဖြစ်ပြီးရင်အဲ့ဒီအချိန်ကိုအဲ့ဒီပုဂ္ဂိုလ်ကိုမျက်မှောက်တောင်ကြီးနဲ့ကြိတ်တက်လို့တောင်မသေးဘူးလို့ဆိုတယ်အရိယာဖို့ဉဏ်ကိုဖြစ်ရအောင်မယ်ဟုတ်လားအရိယာမဉ္ဇဉ်ဖြစ်ပြီးရင်ဂျားမှာဘာမှမချဘဲနဲ့အရိယာဖို့ဉဏ်ဆိုတာဖြစ်တယ်အဲ့ဒီအရိယာဖို့ဉဏ်ကတော့သူကဘဝမှာထပ်ပြီးတော့ဖြစ်အောင်လုပ်လို့ရတယ်ပေါ့အရိယာမဉ္ဇဉ်ကတော့သူကသောတပတ္တိမဉ္ဇဉ်ဆိုရင်တတန်တရားလုံးမှာတစ်ခါပဲဖြစ်နိုင်တယ်တစ်ချိန်ပဲဖြစ်နိုင်တယ်ပြီးရင်ဒါပြီးသွားပြီပြီးရင်နောက်ထပ်တဂရဂါမိမဉ္ဇဉ်ရအောင်ကြိုးစားဖို့ပဲလုပ်တယ်သောတပတ္တိဖို့ဉဏ်ကြတော့အဲ့လိုမဟုတ်ဘူးတဂရဂံမဖြစ်မချင်းအဲ့ဒီသောတပတ္တိဖို့ဉဏ်ကိုကျင့်ဖန်တလဲလဲရအောင်ဝိပဿနာလမ်းကြောင်းကိုသွားရင်းနဲ့နော်အဲ့ဒီဖို့ဝင်စားလို့ရတယ်ပေါ့တနည်းအားဖြင့်ဒီသောတပတ္တိဖို့ဉဏ်ဖြင့်နိဗ္ဗာန်ချမ်းသာကိုသူအလိုရှိသလောက်ခံစားလို့ရအောင်သူတကယ်လို့ဝစီပေါ်နိုင်နေမယ်ဆိုလို့ရှိရင်သူစ조사အထုတ်မယ်ဆိုရင်အရိယာဖို့ဉဏ်တွေအများကြီးဖြစ်အောင်ဆက်ဖြစ်အောင်ဒီနည်းအားဖြင့်နိဗ္ဗာန်ကိုသူမျက်မှောက်ပြုနေအောင်သူလုပ်လို့မရဘူးလားရတယ်နော်ဒါကြောင့်ပိဿပေါင်းသူတော်ကောင်းတို့အဲ့ဒါလိုအရိယာဖို့ဉဏ်ကိုရပြီးတော့နိဗ္ဗာန်ကိုမကြာခဏမျက်မှောက်ပြုဝင်စားခြင်းတယ်ဆိုလို့ရှိရင်လည်းပဲဘယ်နည်းကိုစ조사အထုတ်အောင်တတိပဋ္ဌာန်ဒေသနာမှာလာတဲ့နည်းများကိုစ조사အထုတ်ရမယ်ဒါကြောင့်မြတ်စွာဘုရားကညာယတ္တအဓိကမာယနိဗ္ဗာန်တ္တသစ္စည်းကရိယာယအရိယာမဉ္ဇဉ်ကိုရဖို့အတွက်နိဗ္ဗာန်ချမ်းသာကိုမျက်မှောက်ပြုဖို့အတွက်ဟောဒီတတိပဋ္ဌာန်တရားသည်တကြောင်တည်းသောလမ်းတဲ့ဟုတ်ရဲ့လားအဲ့တော့ဦးဇင်းတို့ပိဿပေါင်းသူတော်ကောင်းတို့တတိပဋ္ဌာန်ဒေသနာတော်ရဲ့ဒီအစွမ်းတတ္တိကိုလေ့လာကြည့်မယ်ဆိုလို့ရှိရင်အဆိုးဝါးဆုံးသောယောဂါကိုပျောက်ကင်းစေတယ်ဆိုတာမထင်ရှားဘူးလားထင်ရှားတယ်အဆိုးဝါးဆုံးသောအညစ်အကြေးကိုတန့်ရှင်းဖြူစင်စေတယ်ဆိုတာကမထင်ရှားဘူးလားထင်ရှားတယ်ဒါကြောင့်ပိဿပေါင်းသူတော်ကောင်းတို့တရားဓမ္မတို့ဦးဇင်းတို့မှာအခုဘာပဲလိုနေလဲဆိုတော့ဝရိယပဲလိုနေတယ်ဟုတ်လားဒါတွေမြတ်စွာဘုရားဟောထားတယ်ဆိုတော့ယုံကြည်မှုကတော့ရှိပြီးသားလို့ဖြစ်မယ်ထင်ပါတယ်ဟုတ်လားဩ
ဒီသနာနည်းရဲ့အညီကြိုးစားအထုတ်မယ်ဆိုရင်ဒါဘုရားဟောထားတာပဲကိုယ့်ရဲ့မိတဲ့လောက်ဉာဏ်လေးနဲ့စဉ်းစားကြည့်ရင်လည်းပဲစိတ်အငြိအကျေးကင်းတယ်ဆိုတာလက်တွေ့အရာလည်းသိနိုင်တယ်လောကပရိဒေဝကိုလည်းပဲဆွဲလန်းမှုနေရမှတစ်ဆင့်နော်ကြော်လွှားသွားနိုင်တယ်ဆိုတာလည်းပဲကိုယုံကြည်တယ်ဒုက္ခဒေါမနတကိုချုပ်ငြိမ်းစေတယ်ဆိုတာကိုလည်းပဲဒါလက်တွေ့နည်းအရာကိုအကုန်လုံးကိုမယုံကြည်စရာဘာမှမရှိဘူးဟုတ်လားဉာဏ်นี่အစဉ်စဉ်တစ်ဖြည်းဖြည်းနဲ့မြင့်မြင့်လာပြီးတော့ဉာဏ်ပညာတွေထက်မြက်လာတယ်ဆိုတာကိုလည်းပဲသိနိုင်တယ်နောက်ဆုံးအရိယာမဉ္ဇဉ်ပူဉ္ဇဉ်ရပြီးတော့နိဗ္ဗာန်ချမ်းသာကိုမျက်မှောက်ပြုနိုင်လိမ့်မယ်လို့လည်းပဲယုံကြည်ကြတယ်ဒါနဲ့ယုံကြည်ရင်လုပ်ပါတော့လားဆိုတော့ဝရိယကလိုနေတယ်ဟုတ်လားဝရိယကလိုနေတယ်နော်အဲ့တော့မြတ်စွာဘုရားကတော့ဒီသစ္စာလေးပါးတရားကိုသိဖို့အတွက်ဒီသတိပဋ္ဌာန်ဒေသနာတော်နီးနဲ့အညီစ조사အထုတ်တဲ့နေရာမှာခေါင်းမှာလောင်နေတဲ့မီးကိုငြိမ့်သက်တဲ့ဝရိယမျိုးရင်မှာစူးနေတဲ့လှံကိုဆွဲနှုတ်တဲ့ဝရိယမျိုးနဲ့အညီစ조사အထုတ်ရမယ်လို့မြတ်စွာဘုရားတော့အဲ့လိုဟောတာဟုတ်လားဦးဇင်းတို့မြတ်စွာဘုရားလက်ထက်ကပြမကြီးတယောက်ကမြတ်စွာဘုရားကိုလာပြီးတော့လျှောက်တာရှိတယ်လေမြတ်စွာဘုရားတဲ့တတ္တဝါတွေဟာတတ္ထိယဝိယဩမတ်ထောဒံရှမာနေဝမတ္တကေကာမရာဂပဟာနာယတတောဘိက္ခုပရိပစေတတ္ထိယဝိယဩမတ်ထောခေါင်းမှာလောင်နေတဲ့မိကိုရင်မှာစူးနေတဲ့လှံကိုနှုတ်တယ်လို့မျိုးနော်ဒံရှမာနေဝမတ္တကေဥကောင်းမှာလောင်နေတဲ့မီးကိုညှိမ့်သက်တယ်လို့မျိုးနော်ကာမရာဂပဟာနာယကာမရာဂကိုပယ်ရှားဖို့ရန်လုံကတတောဘိက္ခုပရိပစီတတိကြီးစွာထားပြီးတော့ကြိုးစားတဲ့နေဒါလေးကိုသူလာလျှောက်တယ်သူကဒီအကြောင်းလေးကိုအကြောင်းပဲလာလျှောက်တာတော့မဟုတ်ဘာလို့သူကလာလျှောက်လဲဆိုတော့တတ္တဝါတွေကိုသူကကြည်တယ်တဲ့မြမကြီးဆိုတော့တကိုးလေးရှိတယ်ပေါ့ကြည်တော့တတ္တဝါတွေကသူ့ရဲ့အမြင်မှာအခုပဲမွေးလာပြီးတော့အခုပဲတည်သွားတယ်မြန်လိုက်တာသူတို့ရဲ့မွေးခြင်းတည်ခြင်းရဲ့ကြားမှာနေရတဲ့ကာလလေးကမြန်လိုက်တာလို့သူကအဲ့လိုမြင်တယ်ဟုတ်တာပေါ့သူကကဘာနဲ့ချီပြီးတော့အသက်ရှည်တာဒါကြောင့်ဒီနတ်တွေရဲ့အသက်ရှည်ခြင်းဒါကျုပ်တို့အနေနဲ့စဉ်းစားကြည့်မယ်ဆိုရင်တော့နတ်တွေရဲ့အလွန်မှအသက်ရှည်တယ်ပေါ့နော်ဒါပေမဲ့သူ့ရဲ့အမြင်ကတော့အလွန်မှတူတောင်းတယ်ပေါ့လူတွေဆိုလို့ချင်းဟောအခုပဲဖြစ်လာတယ်အခုပဲပျောက်သွားပြီလို့သူကအဲ့လိုမြင်တယ်ဒိဋ္ဌံလေးတွေဆိုရင်တော့သူကမပြောနဲ့တော့အဲ့ဒါတော့အခုပဲဖြစ်လာပြီးတော့အခုပဲပျက်စီးသွားတယ်အခုပဲတိဆောက်ပြီးတော့အခုပဲပြိုပြက်သွားတယ်ဒါတော်တော်ဆိုးတာပဲအခုပဲမွေးဖွားလာပြီးတော့အခုပဲသေဆုံးသွားတယ်သူစိတ်ထဲမှာတနာတယ်ပေါ့ဘာဖြစ်လို့ဒီတတ္တဝါတွေကဒီလောက်မြန်မြန်ဆန်ဆန်သေကြတယ်လေသူကအလွန်ရှည်လျက်တဲ့အသက်ရှိတာဆိုတော့ဟုတ်လားဒီလူတွေနတ်တွေရဲ့ရှင်သန်ခြင်းကိုပဲသူကဘယ်လိုမြင်တာတော့အလွန်မြန်တယ်တူတောင်းတယ်လို့သူကမြင်တယ်အဲ့ဒီမှာသူကဆက်ပြီးတော့စဉ်းစားတယ်ဘာဖြစ်လို့သူတို့ရဲ့အသက်ကဒီလောက်တူရတာတော့ဒီလောက်အသေးမြန်ရတာတော့ငါတို့လိုဇံမရလို့ဘာလို့ဇံကမရတာလဲဆိုတော့တို့လိုကာမရာဂကိုဖယ်ရှားနိုင်တဲ့အစွမ်းတတ္တိမရှိလို့သူတို့ဇံမရတာဒါကြောင့်မို့လို့သူတို့ဟာအသက်ရှည်တဲ့ဗြဟ္မာမဖြစ်ဘဲနဲ့အသက်တူတဲ့တခြားသောတတ္တဝါတွေဖြစ်နေကြတာဒါကြောင့်တတ္တဝါတွေဟာဘဝတစ်ခုရလာပြီဆိုရင်အကြာကြီးနေဖို့အတွက်ဒီကာမရာဂဆိုတဲ့အလွန်ဆိုးတဲ့တရားကိုပယ်ရှားနိုင်အောင်ကြိုးစားတဲ့နဲ့ဘလောက်ထိဝရိယထားတဲ့လဲဆိုရင်ရင်မှာစူးနေတဲ့လှံကိုနှုတ်တယ်လို့မျိုးခေါင်းမှာဆွဲလောင်နေတဲ့မီးကိုငြိမ်းတယ်လို့မျိုးတဲ့သူ့ရဲ့ဥပမာကအဲ့ဒါလိုလာလျှောက်တော့မြတ်စွာဘုရားကသူ့ရဲ့စကားကိုအပြည့်အဝလက်မခံပြင်ပေးတယ်ဘလို့ပြင်ပေးလဲဆိုတော့တတ္ထိယဝိယဩမတ်ထောဒံရှမနေဝမတ္တကေတက္ကာယဒိဋ္ဌိပဟာနာယတတောဘိက္ခုပရိပစီခေါင်းမှာလောင်နေတဲ့မိရင်မှာစူးနေတဲ့လှံကိုနှုတ်တယ်လို့မျိုးခေါင်းမှာလောင်နေတဲ့မိကိုငြိမ်းတယ်လို့မျိုးတဲ့တက္ကာယဒိဋ္ဌိဆိုတဲ့ငါဇွဲကိုပယ်ရှားဖို့ရန်အလို့ငါတတိကြီးကြီးထားပြီးတော့အဲ့ဒီပုဂ္ဂိုလ်ကျင့်သုံးတဲ့တဲ့ဘာဖြစ်လို့ဆိုကာမရာဂကိုမပယ်ရလို့အဲ့ဒီပုဂ္ဂိုလ်အပယ်မကျနိုင်သေးဘူးတက္ကာယဒိဋ္ဌိကိုမပယ်ရဘူးဆိုရင်တော့အပယ်ကျနိုင်တယ်အလွန်ဆိုးတဲ့ဘဝဆိုတာကအပယ်လေးပါပဲလေအဲ့ဒီအပယ်လေးပါဆိုတာအကယ်၍တက္ကာယဒိဋ္ဌိငါဇွဲဆိုတာမရှိဘူးဆိုလို့ရှိရင်အပယ်ကဇရာပြတ်တယ်ထင်ရှားရှိတဲ့ယုံနံကိုငါပဲသူပဲလို့ထင်တာကိုဒါတက္ကာယဒိဋ္ဌိလို့ခေါ်တာဟုတ်လားတဘာဝတရားတွေရဲ့ပုံမှာအထင်မှားတာပေါ့အထင်မှားတော့ဘာဖြစ်တုံးဆိုတော့အစွဲမှားငါဇွဲဆိုတာအဲ့ဒီငါဇွဲကြီးကတော်တော်ကြောက်စရာကောင်းတယ်အမျိုးမျိုးသောအကုသိုလ်များစွာကိုဖြစ်စေတယ်နောက်ဆုံးအဖေအမေတတ်တည်အထိအဲ့ဒီငါဇွဲဟာတွန်းအားပေးနိုင်တယ်အဲ့ဒီငါဇွဲမရှိဘူးဆိုရင်တော့အဖေအမေတတ်ဖို့ကိုမပြောနဲ့ဘယ်တတ္တဝါကိုမှသူတတ်မဲ့အနေထားမရှိတော့ငါးပါးသီလလုံးဝလုံသွားတယ်ငါဇွဲမရှိတော့ဘူးဆိုရင်
တက္ကာယဒိဋ္ဌိမရှိတာနဲ့ငါးပါးသီလတန်းလုံတာပဲနော်အိတ်တမစ္စရိယတွေလည်းမရှိတော့ဘူးအလွန်ဆိုးတဲ့သဘောတွေကိုတက္ကာယဒိဋ္ဌိကိုဖယ်လိုက်တာနဲ့တခါတည်းဖယ်ပြီးသားဖြစ်သွားတယ်ဒါကြောင့်လောကကြီးမှာဘယ်အရာအဆိုးဆုံးလဲလို့မေးရင်တက္ကာယဒိဋ္ဌိကအဆိုးဆုံးပဲဒါကြောင့်မြတ်စွာဘုရားကကာမရာဂကိုမပယ်ရလို့ဇံမရယုံပဲရှိမယ်အသက်မရှိယုံပဲရှိမယ်ပေါ့ဆိုလိုတဲ့အဓိပ္ပာယ်ကတက္ကာယဒိဋ္ဌိကိုမပယ်ရဘူးဆိုရင်တော့အခက်မသိရင်အဲ့ဒါအပေကြနိုင်တယ်တက္ကာယဒိဋ္ဌိတိုင်းအပေတက္ကာယဒိဋ္ဌိရှိတိုင်းအပေကြမယ်လို့ဆိုလိုတာတော့မဟုတ်ဘူးနော်တက္ကာယဒိဋ္ဌိရှိရင်နဲ့နတ်ပြည်ရောက်သွားတယ်ဗြဟ္မပြည်ရောက်သွားတာတွေကမရှိဘူးလားရှိတယ်ဒါပေမဲ့အပေကိုကြနိုင်ခြေတော့ရှိသေးတယ်အပေကြနိုင်တဲ့အစွမ်းတတ္တိကိုလုံးဝမဖြစ်ရသေးဘူးအဲ့ဒါကိုအရင်တော့မိုးကုတ်ဆရာကြီးကတော့ဘလို့ဥမာပေးတယ်ဆိုတော့ငှက်ကြီးတကောင်နဲ့အဲ့ဒါကိုအစိတ်လူးများနဲ့သူ့ကိုအစိတ်အက်ကလေးနဲ့ထိုးလိုက်တယ်အစိတ်တွေကသူ့ထဲမှာပြန့်နေတယ်ဒါပေမဲ့လောလောဆယ်တော့သူ့ကိုအကြီးအကျယ်ဒုက္ခမပေးစေတော့ငှက်ကြီးကပုံမပြတ်ပန်းမပြတ်ပြန်နေတော့မဲသွားနေတော့မဲလာနေတော့မဲဒါပေမဲ့အစိတ်အက်ကလေးနဲ့သူ့ကိုအစိတ်သွင်းထားတာဆိုတော့အဲ့ဒီအစိတ်ကဘာဖြစ်လို့တဖြည်းဖြည်းနဲ့ပြန်လာပြီးတော့ဘုံနဲ့ဆိုကြပြီးတော့အောက်ပြုတ်ကြလာဟုတ်လားအတက္ကာယဒိဋ္ဌိဆိုတာကအဲ့လိုမျိုးအောက်ကိုဆွဲချနိုင်တဲ့အစွမ်းတတ္တိရှိတယ်ဒါပေမဲ့ကုသိုလ်ကောင်းမှုတွေအားကြီးပြီးတော့အဲ့ဒီကုသိုလ်တို့ရဲ့အရှိန်ကြောင့်အပေါ်ကိုတော့တက်နိုင်နေတယ်ဒါကအပိုင်းခြားကာလတစ်ခုအတွင်းသာဖြစ်တယ်နော်ဥခိတ္တပုညဒေဇေနကုသိုလ်ဒီဟူသောအရှိန်ကြောင့်မို့လို့အပေါ်ကိုတက်မယ်ဒါပေမဲ့တက္ကာယဒိဋ္ဌိရှိရင်တော့တစ်ချိန်မှာအောက်ကိုပြန်ကျလာနိုင်ခြေတော့ရှိတယ်ဒါကြောင့်မြတ်စွာဘုရားကတက္ကာယဒိဋ္ဌိဒီသာလျင်ကြောက်မဲ့ဖွယ်ရာကောင်းတဲ့အတွက်ကြောင့်ခေါင်းကိုလောင်နေတဲ့မီးကိုငိမ့်တယ်လို့မျိုးရင်မာဆူးနေတဲ့လံကိုနှုတ်တယ်လို့မျိုးဒီလိုဝရိယမျိုးနဲ့ကြိုးစားရမယ်အဲ့လိုကြိုးစားတဲ့နေရာမှာဘယ်လိုကြိုးစားရမှာဆိုတတောဘိက္ခုပရိပစီတဲ့တတိကြီးထားပြီးတော့ကြိုးစားရမယ်တဲ့ပြောရရင်တတိပဋ္ဌာန်ဒေသနာတော်မှာလာတဲ့နီလန်းများနဲ့အညီကြိုးစားအထုတ်ပြီးတော့တက္ကာယဒိဋ္ဌိကိုဖယ်နိုင်အောင်ကြိုးစားရမယ်လို့ပြောတာဒါကြောင့်ပိဿပေါင်းသူတော်ကောင်းတို့တတိပဋ္ဌာန်ဒေသနာတော်ကိုကြိုးစားအထုတ်တဲ့နေရာမှာဘယ်လိုရည်ရွယ်ချက်နဲ့ဘယ်လိုဝရိယမျိုးထားရမလဲဆိုတာဒီဒေသနာတော်ကိုကြည့်ရင်မသိတာဘူးလားသိတာတယ်ဘယ်လိုရည်ရွယ်ချက်လဲဆိုတော့ပထမဦးဆုံးထားရမယ့်ရည်ရွယ်ချက်ကတက္ကာယဒိဋ္ဌိငါဆွဲပြုတ်စေရမယ်အပေတကားပိတ်စေရမယ်အပေမျိုးစိကုန်ခန်းသွားစေရမယ်ဒီလိုရည်ရွယ်ချက်ထားရမယ်ပေါ့ဘယ်လိုဝရိယမျိုးဘယ်လိုအနေထားမျိုးနဲ့လဲဆိုတော့ခေါင်းမှာလောင်နေတဲ့မီးကိုငိမ့်တဲ့ဝရိယမျိုးရင်မှာဆူးနေတဲ့လှံကိုနှုတ်တဲ့ဝရိယမျိုးဂိုင်းအဲ့ဒါကြတော့ရှိမလားကိုစင်ကတော့မရှိသေးဘူးပဲတခါကြီးဒီမိုင်းများကိုရှိလားနော်ခေါင်းမှာလောင်တဲ့မီးဆိုရင်တော့ကျန်တာဘာမှစဉ်းစားအားမှာမဟုတ်အဲ့ဒါကိုပဲငိမ့်သက်ဖို့လုပ်ရမှာပဲဟုတ်လားဘလောက်အရေးကြီးဟာကျန်တာအသာထားအောင်ဒါပဲအရင်လုပ်ရမှာဟုတ်လားသို့တော့ဘာကြောင့်တရားဓမ္မတို့ဦးဇင်းတို့တွေဟာအဲ့ဒီဝရိယမျိုးမရှိကြသလဲဆိုတော့နော်ဘာကြောင့်မရှိလဲဆိုတော့တံဝေကညာမရင်တန်နေတာလည်းပါမယ်ယုံကြည်မှုအားနေတာလည်းပါမယ်ဝရိယတက်ခံနေတာတွေလည်းပါမယ်အကြောင်းတွေကတော့အမျိုးမျိုးရှိမယ်လို့ဒါဦးဇင်းကစဉ်းစားကြည့်တာပါဟုတ်ရလားဒါကြောင့်ပိဿပေါင်းသူတော်ကောင်းတို့အလွန်တရာမှအကျိုးကျေးဇူးများလာတဲ့ဒီကနေ့ညဒေသနာရပြောရမယ်ဆိုလို့ရှိရင်အဆိုးဆုံးသောယောဂါကိုပျောက်ကင်းစေနိုင်တဲ့အစွမ်းရှိတဲ့အဆိုးဆုံးသောအညစ်အကြေးကိုတန့်ရှင်းအောင်ဆေးကြောနိုင်တဲ့အကောင်းဆုံးဆေးအကောင်းဆုံးရည်လို့ဆိုရမယ်ဒီတတိပဋ္ဌာန်တရားကိုဘယ်လိုရည်ရွယ်ချက်ဘယ်လိုဝရိယမျိုးနဲ့ပွားများရမလဲဆိုတာလေးကိုဒါဏိကုံးချုပ်ဦးဇင်းတို့ပြောပါတယ်ဟုတ်လားတက္ကာယဒိဋ္ဌိဆိုတဲ့ငါဆွဲကိုပယ်ရှားဖို့ဆိုတဲ့ပထမဦးဆုံးရည်ရွယ်ချက်ထားပြီးတော့ဟုတ်လားကောင်းမှလောင်နေတဲ့မိရင်မှရှုနေတဲ့လှံကိုနှုတ်တဲ့ဝရိယမျိုးအဲ့ဒီအဆင့်ကိုမရောက်အောင်တောင်မှငါတော့လူဖြစ်တုံးကလေးမှာဒါကိုစူးစမ်းဖြစ်အောင်စူးစမ်းမယ်ဆိုတာမျိုးလေးတော့အ ਨੇ ဆုံးမဖြစ်သင့်ဘူးလားဖြစ်သင့်တယ်ဒါကြောင့်ဘေးသားပေါင်းသူတော်ကောင်းတို့ဒီဒေသနာတော်နေနဲ့အညီလူဘဝကိုရတော့ရခိုက်နော်တန်ဖိုးရှိလာပါတယ်ဆိုတဲ့လူဘဝကိုဘာကြောင့်တန်ဖိုးရှိတယ်လို့ပြောတာလဲကောင်းတဲ့ထက်ကောင်းတဲ့မြင့်မြတ်တဲ့ထက်မြင့်မြတ်တဲ့အလုပ်တွေကိုလုပ်နိုင်ခွင့်ရှိလို့ကောင်းတဲ့ထက်ကောင်းတဲ့မြင့်မြတ်တဲ့ထက်မြင့်မြတ်တဲ့ချမ်းသာဒုက္ခတွေကိုရှားဖွေနိုင်ခွင့်ရှိလို့လူဘဝကိုတန်ဖိုးရှိတယ်လို့ပြောတာအဲ့ဒီအခွင့်အရေးတွေရှိနေပါလေခင်ဗျကောင်းတဲ့ထက်ကောင်းတဲ့အလုပ်မြင့်မြတ်တဲ့မြင့်မြတ်တဲ့ချမ်းသာကိုမလုပ်ဘူးမရှာဘူးဆိုရင်တန်ဖိုးရှိတဲ့လူဘဝကိုရကျိုးနဲ့တယ်လို့ဆိုနိုင်မလားဗျာမဆိုနိုင်ဘူးလုံနိုင်ကြတော့ရှိတယ်လုံမှမလုပ်ဖဲကိုလုံနိုင်ခွင့်တော့ရှိတယ်ဒါပေမဲ့မလုပ်ဘူးအဲ့ဒီတော့လုံနိုင်ခွင့်မရှိတာနဲ့တည်ပြီးတော့မထူးသလိုဖြစ်သွားတာပေါ့ဟုတ်လားတိရစ္ဆာန်တွေလည်းပဲမလုပ်ဘူးသူတို့ကတော့လုံလည်းမရဘူးဟုတ်လားသူကလုံနိုင်ခွင့်လည်းမရှိဘူးဒကာမတို့ဦးဇင်းတို့ကြတော့လုံနိုင်တဲ့အခွင့်ရှိတယ်ဒါပေမဲ့မလုပ်ဘူးဆိုရင်တော့တိရစ္ဆာန်တွေနဲ့မရတာကြတော့အတူတူပဲသွားဖြစ်တယ်
ဒါပေမဲ့သူတို့ကလှုပ်ချင်လို့တောင်မှလှုပ်လို့မရဘူးကိုကလှုပ်ချင်တယ်ဆိုရင်တော့လှုပ်လို့ရတယ်အဲ့ဒါလေးကကို့အတွက်တိဋ္ဌာန်တွေထဲအများကြီးတာတဲ့လူဘဝရဲ့တန်ဖိုးပဲဟုတ်လားဒါကြောင့်ပိဿပေါင်းသူတော်ကောင်းတို့လူဘဝရတဲ့အခိုက်မှာဘာတွေကိုပိုင်တယ်ဘာတွေကိုရတယ်ဘာတွေဖြစ်တယ်ဆိုတာထက်ဒီဘာဝနာတရားကိုလှုပ်ပြီးတော့တော့အချိန်ကုန်ရသလားဘာဝနာတရားလှုပ်ရင်းနဲ့ရှင်းတန်းနေသလားဒါကိုပဲကိုစဉ်းစားရမယ်ဒါကြောင့်ဦးဇင်းတို့ဘာဝနာတရားကင်းမဲ့တဲ့ရှင်းတန်းမှုတွေတကယ်တမ်းကတော့အနှစ်သာရရှိတယ်လို့မဆိုနိုင်ဘူးဆိုတော့ကျမ်းဂန်တွေထဲမှာပြောထားတာရှိတယ်နော်ရှင်းတန်းမှုဆိုတာဘာဝနာတရားကိုဖြစ်အောင်လုပ်နိုင်မှတကယ်တန်ဖို့ရှိတာဟုတ်ရဲ့လားဘာဝနာတရားမရှိဘူးဆိုရင်ဘဝရဲ့အကြောင်းခန္ဓာရဲ့အကြောင်းကိုဘာမှမသိတဲ့အတွက်ကြောင့်သူ့ရဲ့ရှင်းတန်းမှုဒီအချီးနှီးပဲပေါ့ဟုတ်ရဲ့လားပိဋကပေါင်းသူတော်ကောင်းတို့ဒါကြောင့်ဘာကြီးဖြစ်ပြီးတော့ပဲဘဝမှာနေရရှင်ရဘာဝနာတရားကင်းမဲ့တယ်ဆိုရင်တော့တတိပဋ္ဌာန်ဒေသနာနဲ့အညီအထုတ်မှုမရှိဘူးဆိုရင်တော့ဘာအနှစ်သာရမှရှိတယ်လို့မဆိုနိုင်ဘူးဟုတ်ရဲ့လားဒါကြောင့်ပိဋကပေါင်းသူတော်ကောင်းတို့ဒီဒေသနာတော်တွေမှာလာတာဒီကိုနှလုံးသွင်းဆင်ခြင်စဉ်းစားပြီးတော့နော်နိဗ္ဗာန်ရောက်ကြောင်းတကြောင်းဒီသောလမ်းလို့မြတ်စွာဘုရားဟောထားတဲ့ဒုက္ခငြိမ်းကြောင်းတကြောင်းဒီသောလမ်းလို့မြတ်စွာဘုရားဟောထားတဲ့အကောင်းဆုံးဆေးအကောင်းဆုံးရေဆိုတဲ့သတိပဋ္ဌာန်တရားကိုကြိုးစားအထုတ်ပြီးတော့တကယ်စစ်မှန်တဲ့သူတော်ကောင်းတွေဖြစ်ကြပါစေလို့ဦးဇင်းတို့ဆန္ဒပြုပြီးတော့အကောင်းဆုံးဆေးအကောင်းဆုံးရေဆိုတဲ့တရားကိုမေတ္တာပို့ပြီးတော့အဆုံးသတ်ကြရအောင်နော်ဘဝတုတဗ္ဗမင်္ဂလာရကံတို့တဗ္ဗဒေဝတာတဗ္ဗဗုဒ္ဓနုဘာဝေနတရာဒုက္ခိဝန္တုတိဘဝတုတဗ္ဗမင်္ဂလာရကံတို့တဗ္ဗဒေဝတာတဗ္ဗဓမ္မနုဘာဝေနတရာဒုက္ခိဝန္တုတိဘဝတုတဗ္ဗမင်္ဂလာရကံတို့တဗ္ဗဒေဝတာတဗ္ဗတံဃာနုဘာဝေနတရာဒုက္ခိဝန္တုတိတေတုံမဂ္ဂံတေတရားနာပိသပေါင်းတော်ကောင်းတို့သာတာအလုံးသောတတ္တဝါနန္ဒတို့အားသဗ္ဗမင်္ဂလာလောကီလောကုတ္တရာကောင်းဆိုသမျှမင်္ဂလာဝဝတိဘဝတုကောင်းစွာမသွေဖြစ်တော်မူကြပါစေတည်းသဗ္ဗဒေဝတာမိမိတို့ခန္ဓာကိုယ်မှာစောင့်ကြနေကြကုန်သောနတ်မိမိတို့အိမ်မှာစောင့်ကြနေကြကုန်သောနတ်မိမိတို့သာနာမိမိတို့ကမ္ဘာမှာစောင့်ကြနေကြကုန်သောနတ်မြတ်နာကောင်းနာပေါင်းတို့ကလည်းပဲရက္ခဏ်တို့ကောင်းစွာမသွေဆောင်ရှောက်တော်မူနိုင်ကြပါစေတည်းသဗ္ဗဗုဒ္ဓနုဘာဝေနကေငါဝါလူသေးစုမကပွင့်တော်မူကြတဲ့သုတတော်ဒါဘာဘုရားရှင်ကိုတော်မြတ်တို့ရဲ့ခုတေဇောအနုဘောတော်တို့ကြောင့်၎င်းသဗ္ဗဓမ္မနုဘာဝေနမဲလီရန်ဖူလေးတဲ့နိဗ္ဗာန်ပတိတေဆိုသောစေတံတော်တရားတော်မြတ်တို့ရဲ့ခုတေဇောအနုဘောတော်တို့ကြောင့်၎င်းသဗ္ဗတံဃာနုဘာဝေနမေကတံလေးရောက်ပလတံလေးရောက်ဆိုသောရှောတော်ရိယတံဃာရှင်မြတ်တို့နှင့်တကွတိလဂုံသမာတိကိုပညာကုန်တို့နဲ့ပြည့်စုံတော်မူကြတဲ့သမုဒိတံဃာအရှင်ကောင်းရှင်မြတ်ပေါင်းတို့ရဲ့တခုတေဇောအနုဘောတော်တို့ကြောင့်၎င်းတရားနေရောညပါဘေခမဆိုင်ချိန်ရှိတိုင်းဒုက္ခိကိုစိတ်နှပြချမ်းမှချမ်းသာခြင်းရှိကြကုန်သည်ဘဝတို့ကောင်းစွာမသွေဖြစ်တော်မူကြပါစေတည်း